Sama sejarah sisanya, sisanya, kedanya, sudah. Jadi nyandokan yang ini. Ajang ini lalu sini, kenilai pengangkin melu, seku barang. Pajang dong lu suruh, nyandoknya lu sebido dia ini. Terangnya ku kini mampu. Tajang, lu telap. เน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 เจอตัวเองตาละเจริญอยู่ในสกาลิกาทัตตุทัตตุขึ้นတော့ไอ้เจอเนี่ยไม่ขึ้นหรอกดูนี่ดูนี่ละปุญญ์เจอตอนนี้ดิไอ้นุ่งน่ะนี่อันใดสิเจอกะโตเรมาย่อมอยู่จ้ะดิปุญญ์ดูเสียตะยุเสียตะกาตะสุเจอเรมาสมถังจองหน้ามายาวพี่တော့อยู่จ้ะ ยัสสะเตยะเยวิกตะอุตโตมาพ่อเตยะอะจังนี้พุ่นอยู่ก็พุ่นอยู่ปิ๊ดเนี่ยจ้ะพุ่นอยู่ก็เยอะลูกหน้าข่าวนี้จ้ะเนี่ยคณีติสสาเอติสสาลิบาเนี่ยตัดพี่တော့เนี่ยเราขึ้นปุ๊บเตยะတော့อะเสียงตั้งเยอะอย่างนั้นนี่ดันทุกขังอริยะติสสันติเนี่ยเบิกเอ ဘုရားအနန္တတုတေတုတံမေတုသေကုံဥဒ္ဓဘာတိညာနံဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိဒိဋ္ဌဝေသုသဝေဤအမှုရှိတဲ့နတ်မြမများတို့ဣဒံသာတိဒုက္ခသရဒုက္ခဗျာတိဒုက္ခမရဏဒုက္ခအစရှိတဲ့တရားအလုံးဤ ဒုက္ခံစင်စစ်အေကံဆင်းရဲမှန်းတော့အရိယာသစ္စံအရိယာသစ္စာဒီဤသို့မေငါဘုရားမှာပုဝေစေသာကာလဒုက္ခအနတ္တုတေတုကြားမြမကြအဘူးကုံတော့အနတ္တုတေတုဆရာတစ်ပါးဟောတိတဲ့အတွက်ကြားကိုမြမကြရဘူးကုံတော့တံဝေတုဒုက္ခသစ္စာတရားတို့၌ แต่กองเนี่ยสิเปลี่ยนแปลงไปแล้วแต่กองเนี่ยสิเปลี่ยนไม่ได้ไปแล้วเนี่ยเลยหนีได้ญาณมีอุตตบาดีเปลี่ยนชาติปอลาดีเนี่ยก็เค้าพยายามไม่คิดถึงดุงน่ะเอซาติและทุกข์ตราและทุกข์ญาติและทุกข์มรณะและทุกข์แต่ละโลเตยอยู่จะต้องไม่จาบุตุสิยามาทะเพ่ไม่จาได้ปุ๊บ အာလာရဥဒ္ဒကရတ္တိအရှင်ကြီးတွေအင်းမတန်မှလောကီကြီးရမှာပညာကြီးမှတော့မူကြအဲ့ဒီဆရာကြီးတွေတန်သင်္ကပ်ပြီးတော့တရားယူတုံးကလည်းဒီတရားမျိုးမကြားရရဘူးယခုငါဘုရားလေးတရားအားထုတ်ရင်အားထုတ်ရင်ညာအစင်းနဲ့တဲပြီးတော့လာလိုက်တာဘောဒီရင်အောက်တုံးကဟောဒါဒုက္ခပဲလို့အဲ့ဒီညာဟာဟုတ်မျက်စိနဲ့မြင်ရတယ်လို့ပဲ သိကျင်းလာတဲ့ဇာတိဒုက္ခဟုတ်တယ်ဇာတိဟာဒုက္ခဒီဇာတိဒုက္ခဆိုတာဒုက္ခတွေကတော့ဟိုပြောရင်နားလည်ပါသေးတယ်။တံခေတေနာအချင်းယောဂအချင်းပင်စငါးပါးကုန်တော့ဥပါဒာနဲ့ခန္ဓာဥပါဒာဤသွေးလမ်းရာဖြစ်တဲ့ခန္ဓာငါးပါးတို့ဒီဒုက္ခဒုက္ခတရားတို့ကြီးပြီးအဲ့ဒါဘယ်တော့မှမသိနိုင်ဘူး။ဘယ်တော့မှမသိနိုင်ဘူးဥပါဒံကသွေးလမ်းပြီးတော့နေတာငါငါခန္ဓာကို နာဥ္စာကလောသွေးလမ်းနေတာဒုက္ခလို့ကိုမသိနေဘူး။ဟိုလိမ်မဲ့ဇာတိဒုက္ခသရဒုက္ခတွေတော့နည်းနည်းပါးပါးတော့သိလေ။ဆရာရှင်ကိုတော်မြတ်သိတာကနှစ်နှစ်ကာကြာကြီး။မျက်စိနဲ့ကိုမြင်ပြီးတော့လူတွေကတစ်စုံတစ်ခုမြင်နေတယ်လို့။မျက်တော်ဖျားရဲ့ဉာဏ်တော်တစ်ခုကလည်းဒီလိုပဲမြင်နေတာပဲ။စေကုံတစ်စုံတစ်ခုတော့အရာကိုမျက်စိဖြင့်မြင်ရတော့ဒါချင်းချင်းဝင်ဝင်ပြရတဲ့ကဲ့သို့ ဒုက္ခတွေပဲလို့ရှင်းရှင်းလင်းလင်းပြတတ်တဲ့ဉာဏ်သက်ကုသည့်ဥဒ္ဓဘာတိဖြင့်ပြပြဖြစ်ပေါ်လာသည်။ဉာဏံသတိစရာဗျာတိမရဏကစ၍ဤခန္ဓာကိုယ်တရားဒုက္ခပဲဟုသိမြင်တတ်တဲ့ပြတတ်တဲ့ဉာဏ်သည်ဥဒ္ဓဘာတိဖြင့်ပြပြဖြစ်ပေါ်လာသည်။ပညာအမျိုးမျိုးအဖုံဖုံအပြားအချင်းသိနိုင်တဲ့ပညာသည်ဥဒ္ဓဘာတိဖြင့်ပြပြဖြစ်ပေါ်လာသည်။ဝိဇာထိုးသိရဲ့ပြတတ်တဲ့
ညာဝိဇ္ဇာတိဥတ္တပါတိသင်္ချာဖြစ်ပေါ်လာ၏အာလောကောမောဟအမောဟကိုပယ်ပြောင်းနိုင်တဲ့ညာယောင်အလင်းတိဥတ္တပါတိသင်္ချာဖြစ်ပေါ်လာ၏လို့ငါတရားဘောဓိပင်တုံးကဒီဒုက္ခသစ္စာကိုသိတာဟာတမန်ငါချမ်းငါသိမဟုတ်ဘူးတကယ်ကိုနှစ်နှစ်ကြာကသိပိုင်းပိုင်းနိုင်နိုင်ကြီးသိအဲ့ဒါလို့သိတဲ့ညာငါဘုရားမှာသိခဲ့တယ်ဒါသစ္စာညာအဲဒါလူများကမမှတ်လို့မဖြစ်ဘူးဒါဒုက္ခသစ္စာလို့သိတဲ့ညာကိုသစ္စာညာလို့ခေါ်တယ်တံခေါ်ပဏိတံဒုက္ခံပရိယေယံတိလေသိကဝေပုဗ္ဗေအနုတုတေတုဓမ္မေတုသေကုံဥဒ္ဒပါတိညာဏဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိသံခောပနဣဒံဒုက္ခံဤပြခဲ့တဲ့သို့ဒုက္ခဟူသည်များကိုပရိညေယံပိုင်းပိုင်းနိုင်နိုင်ပဉ္စရေသိတရားကိစ္စရှိဤအဲ့ဒီဒုက္ခဟာဘာလို့ရမလဲဟုတ်ပြီဓာတိတိဒုက္ခသရာတိဒုက္ခဆိုတဲ့ဒုက္ခတွေဟာဘယ်လိုများလုံလောက်သိစာရှိသလိုသူတို့အပေါ်မှာဘာသိစာများလို့ရမလဲလို့အဲ့လိုသင်စားတဲ့အခါမှာပိုင်းခြားရပြည်ရအဲဓာတိဒုက္ခဆိုတာလည်းပိုင်းပိုင်းနိုင်နိုင်ပြည်ရပမာငါချံငါသူပြောလူပြောမဟုတ်ဘူးသိပြီးတော့ကမ္မထမ်းဆိုင်တယ်လို့ဆိုင်ကြည့်တော့အဟုတ်ကိုဒုက္ခအဲသရာယာတိမရဏဒုက္ခတွေအဟုတ်ကိုဒုက္ခအဘိယေဟိသံယောဂဒုက္ခဆိုတာအဟုတ်ကိုရောက်လိုက်တဲ့ဒုက္ခဘသူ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 အဲ့ဒီဒုက္ခတွေရောက်နေပြီးရေဟိဝိပယောဂဒုက္ခအမှန်ကိုတကယ်ရဖြစ်တဲ့သူနဲ့ကြွေးရလို့ဘသူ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 သိတောင်းသွားတဲ့ဒုက္ခအဲ့ဒါလေးပိုင်ပိုင်နိုင်နိုင်ပြရမှာဒုက္ခဒုက္ခမှန်ပိုင်ပိုင်နိုင်နိုင်ပြဖို့ပဲတာဝန်ရှိတယ်ဒုက္ခကိုဒုက္ခမှန်ပိုင်ပိုင်နိုင်နိုင်ပြဖို့သာသိစာရှိတယ်ဟောတာသိစာညာအဲ့ဒါမြတ်စွာဘုရားမလေးဒုက္ခဟာဘာလို့ရမလဲဒုက္ခအပေါ်မှာပင်လင်းနဲ့သိစိတ်ရှိတဲ့တုံးဆိုရင်ပြီးဖို့ကိစ္စရှိပိုင်ပိုင်နိုင်နိုင်ပြီးဖို့ကိစ္စရှိခွဲခွဲခြားခြားကြာကြာနာနာပြီးဖို့ကိစ္စရှိဒုက္ခဟာဘာလို့ရမလဲဒုက္ခအပေါ်မှာပင်လင်းနဲ့သိစိတ်ရှိတဲ့တုံးဆိုရင်ပြီးဖို့ကိစ္စရှိပိုင်ပိုင်နိုင်နိုင်ပြီးဖို့ကိစ္စရှိကိုယ်ဝိစာရပြကြနနာပြဖို့ကိစ္စရှိ။သံခောပဏိတံဒုက္ခံအရိယသစ္စံပရိညာတံတိမေအိသဝေပုဗ္ဗေအနလုတုတေတုဓမ္မေတုသေခုံဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇာဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိ။သံခောပဏာဣတံဒုက္ခံထိုးဆွအပ်တဲ့ဤဒုက္ခသစ္စာကိုမေနာဘုရားသည်ပရိညာတံပိုင်းပိုင်းနိုင်နိုင်ပဉ္စရေတိတိတိဣတိဤတို့သေခုံပဂတိမျက်စိဖြင့်ရူပါယုံတစ်ခုကိုမြင်ရတကဲ့သို့သိမြင်တတ်တဲ့ဉာဏ်သက်ခုသည်ဥဒ္ဒပါတိသင်္ချာဖြစ်ပေါ်လာ၏ဒါဖြင့်သိသည်အကုန်သိသည်ဒီဒုက္ခသစ္စာကိုတကဲ့သို့ပိုင်းပိုင်းနိုင်နိုင်သိသည်ဟောဒါကကတ္တဉာဏ်ပဲဒါလေးဆက်ပြီးတော့မှတ်လိုက်စမ်းဒုက္ခသစ္စာအတွက်ဒါဟာဒုက္ခတရားတွေအစ်အမှန်ပဲဒုက္ခသစ္စာပဲလို့သိတဲ့ဉာဏ်ကိုသစ္စာဉာဏ်ဒုက္ခသစ္စာကဘာလို့မှလဲဘာလို့ဆရာသိစာရှိတယ်လဲဆိုလို့ရှိရင်သူ့ကိုသိဆရာသိစာရှိတယ်ဒါကသိစာဉာဏ်ဒုက္ခသစ္စာကိုမြတ်စွာဘုရားကသိပြီးပြီးပြီးသိတဲ့သစ္စာကိုပြုပြီးပြီးလို့အဲ့လိုသိတဲ့ဉာဏ်ကတော့ကတ္တဉာဏ်ဟောသစ္စာဉာဏ်သိစာဉာဏ်ကတ္တဉာဏ်ဒုက္ခသစ္စာအတွက်ဉာဏ်၃ပါးရှိတယ်နော်။အယံဒုက္ခတမှုတရောအရိယသစ္စာ။ဤအယံဒုက္ခတမှုတရောအရိယသစ္စာတိမေသိတဝေ။ဤတံဒုက္ခတမှုတရောအရိယသစ္စာတိမေသိတဝေ။ပုဗ္ဗေအနလောတုတေတုဓမ္မေတု။သေကုံဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိဣတံဣတယကဒုက္ခတမှုရယောပြားခဲ့တဲ့ဒုက္ခတို့ဤဖြစ်ကြောင်းတမှုရယဖြစ်သောအရိယသစ္စံအရိယသစ္စာဖြစ်သည်ဣတိဟိသောမေငါဖရာမှာပုံဝေသေခါကလာဒုက္ခအနတုတုတေတုတဖြင့်စကားကြာတောင်းမြမကြအခုကုံသောဓမ္မေတုတမှုရယသစ္စာတရားတို့၌
သက္ကုပကတိမျက်စိဖြင့်မြင်ရတကယ်လို့တော့မြင်ရတကယ်လို့မြင်တတ်တဲ့ဉာဏ်သက္ကုဒီဥဒ္ဒဘာရီသင်္ချာဖြစ်ပေါ်လာ၏ဉာဏံသိတတ်တဲ့ဉာဏ်ဒီဥဒ္ဒဘာရီသင်္ချာဖြစ်ပေါ်လာ၏ပညာပြအပြင်သိတတ်တဲ့ပညာဒီဥဒ္ဒဘာရီသင်္ချာဖြစ်ပေါ်လာ၏ဝိဇာထိုးထိုးထွန်းထွန်းသိတတ်တဲ့ဝိဇာဒီဥဒ္ဒဘာရီသင်္ချာဖြစ်ပေါ်လာ၏အာရောသောအဝိဇ္ဇာမောဟအမောင်ကိုပယ်ပြောက်တတ်တဲ့ဉာဏ်ရောင်အလင်းဒီဥဒ္ဒဘာရီသင်္ချာဖြစ်ပေါ်လာ၏ငါပြရသည်ဒီဒုက္ခတွေဘာကြောင့်ဖြစ်ပါလိမ့်မတုံးလို့လိုက်စဉ်းစားရတဲ့အခါတဏှာလောဘထိုတဲ့သမှုရိယာကြောင့်ဖြစ်တာပဲတဏှာလောဘသမှုရိယာဟာဒုက္ခရဲ့ဖြစ်ကြောင်းအမှန်ပဲလို့ဆိုတာဒီဒုက္ခမှာမကြဘူးပဲနဲ့ဉာဏ်နဲ့ပေါ်လာမျက်စိနဲ့မြင်ရတဲ့လို့ကိုမြင်လာတယ်ဟိုဖုံးကွာဒုက္ခအဲသမှုရိယာတစ္ဆာကိုဖုံးကွယ်ထားတဲ့အဝိဇ္ဇာအမှောင်တွေတခြားတဲ့လင်းနေပြီးတော့ဉာဏ်ရောင်ပေါ်လာတယ်ဒါပါလို့သမှုရိယာတစ္ဆာပဲလို့သိတော်မူတဲ့သစ္စာညာသံဃောပဏိတံဒုက္ခတမှုတယောအရိယသစ္စာပဟာတဗန္တိနေသိတော်ဝေပုဗ္ဗေအနန္တုတေသူတံမေသူသေကုံဥဒ္ဓဘာတိဉာဏံဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိဒီတမှုတရားသစ္စာကပါလို့ဆရာသစ္စာသိတုံးလို့စဉ်းစားတဲ့အခါမှာတပ်ပေဖို့ပြတယ်ပေးရမယ်သမှုရိယတဏှာလောဘတော့ပေဖို့ကိစ္စရှိတယ်အဲ့လိုဉာဏ်တော်ဖြစ်လာတံခောပဏိတံဒုက္ခသမှုရိယအရိယသစ္စာသဟိနန္တိဝေသိတဝေပုဗေအနလုတုတေသူဓမ္မေသူသေကုံဥဒ္ဓဘာတိဉာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိအဲ့ဒီသမှုရိယသစ္စာကိုငါခရပယ်ပြီးသည်လို့အဲ့ဒါလိုလဲဉာဏ်တော်ဖြစ်လာဟုတ်သမုဒိယသစ္စာပေါ်မှာဒီတဏှာလောဘဟာသမုဒိယသစ္စာပဲလို့သိတဲ့ဉာဏ်တော့သစ္စာညာဒီသမုဒိယသစ္စာကပါလို့ရမှာတော့လို့ကိစ္စကိုကြည့်တဲ့အခါမှာပဲတရားတရားပဲလို့သိတော်မူတဲ့ဉာဏ်ဒါသစ္စာညာသမုဒိယသစ္စာလို့ငါဘုရားတဏှာလောဘတွေပယ်ပြီးပြီလို့သိတော်မူတဲ့ဉာဏ်ကကတ္တညာသစ္စာညာသမုဒိယသစ္စာပဲသစ္စာညာဒီနရပြီးတော့ကိုရေးကိုတာတွေသင်္ကြန်ရအောင်အဲဒုက္ခကတော့ဒုက္ခမှန်သိဖို့သာအရေးကြီးတယ်တကယ်ပဲရမှာကသမှုရတဏှာပဲရဓာတိဒုက္ခကိုသူတို့ခြားခြားကြည့်လို့ကြောက်ရင်ဒီဓာတိဒုက္ခပဲကလာတဏှာအရင်ကံပြီးတော့ကံတွေပြုလို့အဲ့ဒီကံကြောင့်ဓာတိပရိပန္နနေရတာအဲ့ဒါဖြင့်တဏှာအရင်ကံပြီးတော့ကံပြုလို့ဆိုကြတဲ့ကောကဒီတဏှာပယ်လိုက်လို့ရှိရင်ဒီကံမပေါ်လာဘူးဘုရားယဟန္တာအရှင်မြတ်တရားဟောတယ်တတ္တဝါတွေသံသာအောင်ပြောဆိုဆုံးပါတယ်ယဟန္တာအရှင်မြတ်တသံဃာတော်များအတွက်ဝေယဝိသတွေရဲ့ဆောင်းတဲ့ကံဒီလို့ဆိုမလားလို့ဆိုတော့မဟုတ်တော့ဘူးဘာဖြစ်လို့တဏှာမပါလို့ကံကုန်းမခေါ်တော့ဘူးဘာခေါ်ရတော့ဆိုတော့ဒါဒီတော့ကရိယာပြုပြုကမှတတ်ပဲဘာမှနောက်အကျိုးမပေးဘူးဟောကံမခေါ်ရဘူးကံခေါ်ရတာကတော့နောက်အကျိုးပေးဦးမယ်တဏှာအရင်ခံလာမှကံခေါ်ရတယ်အတဏအရင်ကံလာလို့ရှိရင်ကောင်းတဲ့ကံကကောင်းတဲ့ဇာတိဆိုလဲလူဇာတိကဟိုအမိဝမ်းနဲ့ပေးအောင်ပါပဲမကောင်းဖြစ်ပါဟိုဒီတော့ကတဏကဘယ်လိုသဘောရှိုံဆိုတော့အရှင်းကလေးညာကတ်ထားတယ်ဘုန်းကြီးတို့အရာဝတ္ထုတစ်ခုနဲ့တစ်ခုကတ်ချင်လို့ရှိရင်အရှင်းကလေးနဲ့ရတာထားပြီးတော့ကတ်လိုက်ဟောတော့တစ်ခုကတ်နေတယ်အဲတဘဝပြီးတော့နောက်တဘဝရအောင်လို့ဆိုလို့ရှိရင်တဏအရှင်းကလေးနဲ့ကတ်ထားမှာဟိုဘဝရောက်ဟိုဘဝပေါ်တယ်တဏှာအသေးမရှိတဲ့ဘုရားယဟန္တာတွေဘာတွေပြုပြုဘလောက်ကောင်းတာတွေပြုပြုဟိုမှာဘဝဆိုတဲ့ဇာတိမပေါ်လာဘူးအဲ့တော့ဒီတဏှာကိုပယ်ရအဲ့ဒီအသေးကမရှိတော့ဘူးအသေးကိုထောက်နေပြီဆိုလို့ရှိရင်ပြန်ကပ်ပါဆိုလို့ကမကပ်ဘူးဘဝဖြစ်ပါဆိုလို့ကမဖြစ်ဘူးအဲ့တော့တဏှာကိုပယ်ရမယ်ဒုက္ခကိုတော့သက်သာတဲ့မင်းနဲ့ဉာဏ်နဲ့ကြောင်ရသိညာရရှိတဲ့ဒုက္ခဒီလောက်တော့ဖြစ်တယ်ဟိုဘုန်းကြီးတို့ကျမ်းစာကဘဂတိဝသရာယပฏิကံမံနဗ္ဗနာဘဂတိမရဏတပฏิကံမံသရာကိုတော့ကုစားမယ်ဆိုရင်ကုစားလို့ရပါတယ်မရဏကိုတော့ကုစားလို့မရပါဘူးပါသူကဆိုလိုတယ်လို့ဆိုတော့အိုရဲ့ဥတာကိုတော်တော်နဲ့မအိုနိုင်အောင်တော့ရပါရဲ့ဖြစ်ပါရဲ့ဒီကမ္မဝါကောင်းတယ်နဲ့အဲထူပါတော့ဒီတက်တွေပါရင်းနဲ့အဲ့လိုညာပြုပြင်ပြီးတော့ပြင်းရင်တော့သရာဒုက္ခဟာကြောင်လို့သိလို့အတော်တော့တက်တာပါလေ
လုံးလုံးမဖြစ်ဘူးတော့မဆိုနိုင်ဘူးကြောင်လို့တင်းလို့တော်တော်ပြတ်ပါမရဏကတော့ကြောင်လို့တင်းလို့မရဘူးကံကုန်ရင်နောက်ဆုံးသိရမရဏဒုက္ခဟိုဇရာဒုက္ခကြတော့ခုနကခြေကောင်းဝါးကောင်းနဲ့အနေကောင်းအထိုင်ကောင်းနဲ့ဟောဒါလို့ဆိုတော့ကြောင်လို့တင်းလို့အတော်တော့ပြတ်ပါအတော်တော့ပြတ်ဟိုတဏှာအကြောင်းခံပြီးတော့ကံကဒီဒီဘဝကိုပြစ်ချလိုက်တော့ဓာတိဇရာญาติมรณะอกวนติมาเด้อโหติดต่อแน่ๆตบตาออกน่ะญาณสิเห็นยะดากระนี้หานี่กูด้วยเลิกอ่ะทีแรกก็ญาติทุกข์ถูกป่ะกะลีกะลียุคเนี่ยกูวนเนี่ยเออญาติทุกข์กะลีกะลีเนี่ยทุกข์ยากยุคเย็นมะเลยสิทธิ์ท่านนะแกเด้มะชินมะเลยจริงเนี่ยอะตะโลสู้ยินถ้าอย่างโอ้ปิสิอุษาตัดနိုင်တဲ့ဒူရီပါရဲဆိုတော့ကျင်သောသောကခြေကလေးဝါးကလေးနဲ့ဆရာကောင်းတမကောင်းတွေပြာလို့ဒါလို့ဆိုတော့ဒုက္ခမရှိတော့မဟုတ်ဘူးဒုက္ခနဲ့နဲ့ပဲပါသာတိတဲ့နဲ့နဲ့ပဲပါပွားနေတဲ့အချိန်တို့ဘာတို့ပွားပြီးကြတာတို့ဘာတို့နဲ့နဲ့ပဲပါဟောဒုက္ခကလေလုံးလုံးပြင်းလို့တော့မရဘူးဉာဏ်ရှိရင်နဲ့နဲ့ကလေးသက်သာအောင်တော့သာတိဒုက္ခသာတိကညာတိဒုက္ခအနာရောဂါဖြစ်တယ်ဆိုအခုခြေကောင်းဝါကောင်းလေးနဲ့သောသောကကာကွယ်ထားတာနဲ့အဲတကယ်အနာတိစလာတယ်ဆိုလို့ပြင်းပြန်ကုတာနဲ့ဆိုတော့ဒီဒုက္ခတက်တော့တက်ပါမဖြစ်ဘူးလုံးလုံးတော့မဟုတ်ဘူးတက်ပါရဲ့မရဏဒုက္ခဟိုတရားမှာဘာလို့ဖြစ်ဖြစ်ပြေးတာလဲကပြေးတာအသတ်မဟုတ်ဘူးဒါပေမဲ့လို့တက်တက်ပါသာဟိုခရီးများအာယုံပြူတို့တရားတော်များအာယုံပြူတို့အဲတရားသံဃာတောင်းလို့ဘာဝနာနှလုံးသွင်းလို့ဒီလိုသိမယ်ဆိုတော့တက်တော့တက်ပါဒါကြောင့်ဒီဒုက္ခဟာကကြောင်လို့သိလို့တော့ရတာမဟုတ်ပယ်လို့တော့ရတာမဟုတ်အញ្ញာရှိလို့ရှိရင်တက်ပါတဲ့မျိုးတွေဒုက္ခတော်တော်လေးရှိအတူရဲ့ဟိသံပယောကဒုက္ခမဖြစ်တဲ့သူတွေနဲ့ဒီတွေ့ရတဲ့ဥစ္စာဒုက္ခမှန်းနေတာပြည်ပြည်ဆိုင်ဆိုင်ပြီးတယ်ပြီးအောင်လဲတော်တော်စိတ်ထားရအဲ့ဒါတော့မဖြစ်အောင်သောသောကြီးကညာနဲ့ကြောင်လို့သိလို့ပဋိဌာလို့ပေါင်းပြဆက်ဆံတဲ့နေရန်ကလူစိုက်လို့ဟုတ်တယ်လို့ဆိုတော့ခုဒုက္ခဟာသူများတွေ့တယ်လို့မတွေ့ရဘူး။ဒါကအဘိပြီးရင်းမျိုးပြောကတော့ဖြစ်တဲ့လူတွေနဲ့မကွဲအောင်ဆိုတဲ့ဥစ္စာလဲ။ဟိုအလုံးမာတွေဘာတွေတုံးလို့မတော်တဆပြေခွက်ကြတဲ့အခါကျတော့ကံကိုစဉ်းစားလို့ဒါဘဝတံ္ဍရာကံကကိုယ်ကံနဲ့ကိုယ်နဲ့လာကြတာ။တက်တယ်ဒီသားရဲ့ကံကိုဒီအဖေကဘယ်နဲ့လို့တတ်နိုင်မလဲ။အဖေရဲ့ကံကိုသားဘယ်နဲ့လို့တတ်နိုင်မလဲ။ကိုယ်သမီးရဲ့ကံကိုအိမ်မကဘယ်နဲ့လို့တတ်နိုင်မလဲအိမ်မရဲ့ကံကိုသမီးကဘယ်နဲ့လို့တတ်နိုင်မလဲဒီလိုကံတွေစားပြီးတော့ဘဝကကိုယ်ကံနဲ့ကိုယ်ပြုလာကြတာငါကမသေးပါနဲ့ဆိုလို့ဘယ်နဲ့လို့ရမလဲသူ့ကံကဘယ်လိုပြုလာမှမမသိသေးတဲ့အဲ့လိုစားပြီးအရင်ချလိုက်တော့လေပုံကြီးသက်သာတယ်ဟိုပြင်းရင်းဒီယောဂဒုက္ခလည်းအတော်ကြီးသက်သာတယ်ဒါကြောင့်ဒီဒုက္ခဟာပယ်ရမယ်တရားမဟုတ်ဘူးပိုင်းဆိုင်ရည်ဒီပြောင်ပြီးဒုက္ခလို့ဒုက္ခမှန်သိယုံနေမဟုတ်ဘူးခွန်ကြီးပြောတယ်ဒုက္ခဟာဘယ်လိုသက်သာတဲ့မည်သည်ဘယ်လိုကာကွယ်တဲ့မည်သည်ခွန်ကြီးအရင်ဟိုဒုက္ခသစ္စာကြံတော့ကမောင်တို့တွေကသောသောစီစီကကာကွယ်ရေးလုပ်ထားရမယ်ဆိုတဲ့ဥစ္စာဟာဒီဒုက္ခကိုမှန်းပြီးတော့ပြောနေတယ်ဒါကြောင့်ဒုက္ခကိုဒုက္ခမှန်သိရမယ်သိပြီးတော့ဘယ်လိုနည်းနဲ့ပြင်သက်သာနိုင်သေးရဲ့နောက်တော့ဒီလိုဒုက္ခတွေမသိအောင်တဏှာတော့ငါတန်ပါပဲတံပြုတဲ့ဥစ္စာလည်းပဲတဏှာမပါဘူးဆိုပေမဲ့အနုတ္တရတဏှာကပါနေတာဖြစ်တော့ဟူဘဝတံ္ဍရာသူအကျိုးပေးဦးမှာတဲ့။ဒါနဲ့ဒီကံကနိဗ္ဗာန်မှာတည်းရဲ့မရောက်သေးလို့ရှိရင်တံ္ဍရာထဲမှာအကျိုးပေးမယ်ပေါ့။တဏှာကရှိနေသေးတယ်ဆိုတံ္ဍရာထဲအကျိုးပေးလို့ရှိရင်ကောင်းတဲ့တန်တရားလူဘဝနတ်ဘဝတို့သိရမှာပေါ့။ဒါတော့မပြီးဘူးဖြစ်ဖို့ပေးပါပဲ။တဏှာနဲ့သူ့မတောင်းပါဘူးဆိုပေမဲ့တဏှာကရှိနေသေးတာဖြစ်တော့ပေးပါတဲ့။ကိုယ်ကအကျိုးကလေးရှိနေသေးရင်ကပ်ပါပါပဲ။ဒါကြောင့်တဏှာတို့တဲ့သမှုရိယသစ္စာကိုတော့ပယ်ရမယ်တရားဒုက္ခကိုတော့သိသိချာချာသိရမယ်တရားအဲ့ဒါကိုခွက်ကြပြီးတော့ထားပါအမှတ်တမဲ့နဲ့ဒုက္ခပယ်ရမယ်ဒုက္ခပယ်ရမယ်လို့ထင်လို့ဒီဒုက္ခကောင်းကြီးရပယ်မယ်လို့ဆိုပြီးတော့တချို့ကိုယ့်ကိုယ်ကိုအာဒီဒုက္ခတွေလည်းမခံနိုင်ပါဘူးဆိုပြီးတကလာအဲ့အဲ့အဆုံးရှိရင်လိုက်ကြတပါမှာဒုက္ခမခံနိုင်ပါဘူးဆိုတဲ့ဥစ္စာဘာလို့အသက်ဆုံးရှင်ရင်ရမလဲဟောတဏှာသမှုရိယကလာခဲ့တဲ့ဒုက္ခပဲလို့နားလဲပြီးတော့တဏှာသမှုရိယကိုသာလဲသူအဆုံးရှင်ရင်ရမယ်ဒီအသက်ကိုအဆုံးရှင်ရင်ဖို့မလိုဘူးတဏှာသမှုရိယကိုတော့အဆုံးရှင်ရင်နိုင်ရင်ကောင်းတယ်ဟိုတချို့ကဒီ
ဟိုဘုန်းကြီးတို့လက်ထက်ဖရာလက်ထက်ပါတို့ကအမျိုးမျိုးယဟန်တွေအာမကြည်မနှက်ပြည့်ပြီဆိုလို့ရှင်နေဒီခန္ဓာကိုယ်လာလာနှိမ့်ဆက်ကြတယ်မဟုတ်ပါဘူးဒီခန္ဓာကိုယ်ကနှိမ့်ဆက်စရာတော့မဟုတ်ဘူးဒါကြောင့်ဟိုအတ္တကိလမတာမျိုးယောဂဆိုတဲ့သိတိတွေရဲ့ကျင့်တဲ့ဥစ္စာဟာဒီခန္ဓာကိုယ်ကြီးဥစ္စာပြည့်လို့မတော်ဘူးဒီခန္ဓာကိုယ်ကြီးဥစ္စာပြည့်လို့ရှိရင်တဏှာလောဘထပ်ကြွပြီးတော့ကိလေသာတွေတောင်းကျန်လာလိမ့်မယ်ဒီတော့ဒီခန္ဓာကိုယ်တော့နှင်မပဲလို့ဆိုပြီးတော့ခန္ဓာကိုယ်ကိုတခါတည်းမြေဘူးခံတယ်နေဘူးခံတယ်ဤသို့ဆိုတဲ့အချိန်ထဲမှာယူရဲမှာဆင်းပြီးတကားလာနေတယ်ဤလိုခန္ဓာကိုယ်နှိမ့်ဆက်တဲ့ဥစ္စာဟာဟိုတဏှာလောဘကိုနှိမ့်ဆက်ရမှမသိလို့မို့သူတို့အယူမှားပြီးတကားလာအတ္တကိလမတာသမားတွေခန္ဓာကိုယ်နှိမ့်ဆက်ကြတာအမှန်တော့ခန္ဓာကိုယ်ကနှိမ့်ဆက်စရာမဟုတ်ဘူးတဏှာကိုယ်တော့နှိမ့်ဆက်ရမယ်နှိမ့်ဆက်ရုံနဲ့မကဘူးအပိစ္စပုံထုတ်အောင်တတ်တတ်ရမယ်ဒါကြောင့်ဘုရားရှင်ကိုရောမြတ်ကတဏ္ဍာဆိုတဲ့သမုဒိယသစ္စာကိုပယ်ရပယ်ရဆက်ရအဲလိုငါဘုရားကသိထားတယ်ငါဘုရားလည်းပယ်ပြီးပြီတဏ္ဍာသမုဒိယသစ္စာဒါနဲ့ဖတ်တာကြည့်နော်နောက်တော့ငါဘုရားနောက်ဘဝမရှိတော့ဘူးဆိုတဲ့စကားပေါ်လာလိမ့်မယ်ဟောတဏ္ဍာသမုဒိယဘုရားရှင်ကိုရောမြတ်ပယ်ပြီးပြီဒံခောပဏိတံဒုက္ခနိရောဓောအရိယသစ္စာတိမေဘိတဝေပုဗ္ဗေအနန္တုတေတုဓမ္မေတုဣဒံဒုက္ခနိရောဓောအရိယသစ္စာတိမေဘိကဝေပုဗ္ဗေအနန္တုတေတုဓမ္မေတုသေကောဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိသဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိဣဒံဤယုံနံသတိတို့ဤသုံးမြာဖြစ်သောနိဗ္ဗာန်တရားဤဒုက္ခနိရောဓောဒုက္ခအလုံးဤပြည့်ပြောင်းချုပ်ငြိမ်းယုံသိညာဖြစ်သောအရိယသစ္စာမှန်ကန်တဲ့အရိယသစ္ကိုပြုတတ်တဲ့သစ္စာတရားတစ်ပါးပေသည်ဤတိဤသို့ကိုယ်ပဲရှိသကားလားဒုက္ခအနန္တတုတေသူကြားမြတ်မကြားအပုကုံသောသံဝေသူနိရောဓသစ္စာတရားတို့၌သေကုံပကတိမျက်စီဖြင့်မြင်ရတကဲ့သို့ဒီတံမြင်တတ်တဲ့ဉာဏ်သက်ကိုဒီဥဒ္ဓဘာရီသင်္ချာဖြစ်ပေါ်လာသည်မြတ်စွာဘုရားဒုက္ခကိုအဲဒုက္ခသမှုရိယဖြစ်တဲ့တဏှာကိုပယ်တော့ဘာနဲ့ပယ်တယ်လဲဆိုလို့ရှိရင်အရဟတမင်းနဲ့ပယ်တာအဲ့ဒီအရဟတမင်းနဲ့ပယ်တော့နိဗ္ဗာန်ကိုမြင်ပြီးတော့နိဗ္ဗာန်အာယုံပြုပြီးတော့ပယ်တာအလွတ်တက်တဲ့ပယ်တာမဟုတ်ဘူးနိဗ္ဗာန်အာယုံပြုပြီးတော့ဒီတဏှာကိုပယ်တာဟိုမက်ပိတာတွေထဲမှာကြားဘူးမှာပေါ့အဲဒုက္ခသစ္စာကိုလည်းပိုင်းခြားရသိတယ်သမုဒယသစ္စာတဏှာလောဘကိုလည်းပယ်တယ်အဲနိရောဓသစ္စာဆိုတဲ့နိဗ္ဗာန်ကိုလည်းမျက်မှောက်ပြုတယ်အာယုံပြုတယ်အဲလိုအာယုံပြုပြီးတော့မြတ်စွာဘုရားတဏှာကိုပယ်ခဲ့တာဒါကြောင့်နိရောဓဆိုတဲ့နိဗ္ဗာန်မျက်မှောက်အဲနိရောဓဆိုတဲ့တရားဟာအဲနိဗ္ဗာန်ဆိုတဲ့တရားဟာနိရောဓသစ္စာအစ်စ်အမှန်ပဲလို့သစ္စာညာဖြစ်ပေါ်ဒံကောပဏိတံဒုက္ခနိရောဓောအရိယသစ္စာသစ္စိကာတ္တဗန္တိမေဒိဋ္ဌဝေပုဗ္ဗေအနန္တုတေတုဓမ္မေတုသေကောဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိသဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိအဲ့ဒီဒုက္ခချုပ်ရာဖြစ်တဲ့နိရောဓနိဗ္ဗာန်ဆိုတဲ့သစ္စာကိုတော့သစ္စိကာတ္တညာနဲ့တကယ်တော့မျက်မှောက်ပြုပြီးတော့နေရအာယုံပြုပြီးတော့နေရမယ်တရားတရားမယ်တရားလည်းမဟုတ်ဘူးပိဋကရေးသိဖို့ရလည်းမဟုတ်ဘူးဟိုမျက်စိနဲ့မြင်ပြီးတော့နေတယ်လို့ကိုမြင်ပြီးတော့နေရမယ်တရားပဲမြင်ခြင်းကိစ္စသစ္စိကာတ္တပဆိုတဲ့မျက်မှောက်ပြုပဲကိစ္စရှိတယ်တရားပဲလို့ကိစ္စညာပေါ်လာတံကောပဏိတံဒုက္ခနိရောဓောအရိယသစ္စံသစ္စိကတံတိမေဘိသဝေပုဗ္ဗေအနန္တုတေတုဓမ္မေတုသေကုံဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိသဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိအဲ့ဒီဒုက္ခနိရောဓဆိုတဲ့နိဗ္ဗာန်ကိုငါဘယ်မျက်မှောက်ပြုပြီးသည်လို့ကတ္တဉဏ်ပေါ်လာ။ဟောနိရောဓသစ္စာအတွက်အဲနိဗ္ဗာန်တရားဟာနိရောဓသစ္စာပဲလို့ပထမသိတဲ့သစ္စာဉဏ်အဲ့ဒီနိရောဓသစ္စာဟာမျက်စီနဲ့မြင်ရတယ်လို့မျက်စီအောက်ရောက်နေတယ်လို့အဲမျက်ပေါက်ကြည့်ရမယ်ကိစ္စရှိတယ်လို့သိတဲ့ဉာဏ်ကကိစ္စဉာဏ်အဲ့ဒီနိဗ္ဗာန်ကိုငါပြရမျက်မှောက်ပြုပြီးလို့သိတဲ့ဉာဏ်ကကတဉာဏ်လို့ဒီလိုလားသစ္စာဉာဏ်သုံးပါးပေါ်လာဉာဏ်ရောဒါတော့နိဗ္ဗာန်ဟာကိုယ်တိုင်မမြင်ရသေးဘဲနဲ့ဘယ်နဲ့မှပြောလို့သဘောမပေါက်နိုင်ဘူးဆိုတာဘုန်းကြီးပြောခဲ့ပြီ
ကိုယ်ရဲ့မျက်စိနဲ့မြင်တဲ့လို့ကိုသိတဲ့အခါကျတော့ဘာမှပြောမနေဘူးမပြောနဲ့နိဗ္ဗာန်ကိုသူသိစကြကိုမြင်တာတဲ့။ဘုန်းကြီးတော်ကပြောတယ်မဟုတ်လား။တောင်အောက်ကနေတဲ့သူအမြင်နဲ့တောင်ပေါ်ကနေတဲ့သူရဲ့အမြင်ဟာမတူဘူး။တောင်ပေါ်ကနေတဲ့သူရဲ့အမြင်မျိုးကိုတောင်အောက်ကလူပြောပြီးမင်းလို့တောင်အောက်ကသူကသဘောမပေါက်ဘူး။တော်ကြတော့သူ့ကိုယ်တိုင်တောင်ပေါ်လိုက်ပြီးတော့လာတော့တောင်ပေါ်ကနေပြီးတော့အာဟုတ်သားပဲသူလို့အဲ့လိုမြင်။ဒါကြောင့်ပုဂ္ဂိုလ်တိုင်းနိရောဓသစ္စာကိုမျက်မှောက်ပြုနိုင်တဲ့အချိန်ကြတော့မှနိရောဓအကြောင်းကောင်းကောင်းသိမှာပေါ့။ဣဒံဒုက္ခနိရောဓဂါမိမိပฏิပဒာအရိယသစ္စာတိမေဘိကဝေပုဝေနနုတုတေတုဓမ္မေတုစေကုဥဒ္ဓဘာတိဉာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိသဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိ။အဲ့ဒီဒုက္ခဤထုတ်ရာနိဗ္ဗာန်ကိုရောက်ကြောင်းအကျင့်ကဒီမဂ္ဂင်တရားကိုစစ်ပါပဲလို့သမာဓိတိအစာကြည့်တဲ့မဂ္ဂင်စစ်ပါပဲလို့အဲလိုဘုရားရှင်ကိုရောမြတ်ကသိတဲ့ဉာဏ်ကသစ္စာဉာဏ်နိဗ္ဗာန်ဒီလမ်းနဲ့သွားရဒီလမ်းမှတပတ်သိပြန်လမ်းမရှိနိဗ္ဗာန်ဘာလို့ရင်သမာဓိတိပထမဆုံးအမြင်မှန်ရဘယ်လောက်အမြင်မှန်ရပထမဆုံးတော့ကံကံရဲ့ကြိုးကိုဘိုင်းဘိုင်းနိုင်နိုင်သိတဲ့သမာဓိတိသိရဒုတိယတော့သမာဓိဖြစ်တဲ့ဟိုဇာနာသမ္မာဒိဋ္ဌိလို့ဖြစ်ရ။ဒါမှမဟုတ်လို့ရင်ဝိပဿနာသမ္မာဒိဋ္ဌိတခါတည်းတက်ပြီးတော့ဖြစ်ရ။အဲ့ဒီဝိပဿနာသမ္မာဒိဋ္ဌိကတဲလို့မက္ကသမ္မာဒိဋ္ဌိဖြစ်တဲ့အခါကျတော့ဒီနိဗ္ဗာန်ကိုရောက်သွားပြီ။မျက်စိနဲ့မြင်ရလို့နိဗ္ဗာန်ကိုမြင်သွားပြီ။ဒါကြောင့်ဒီမက္ကသစ္စာကတော့ဘာလို့ရဘာလို့ပဲသစ္စာရှိတဲ့တုံးလို့ဆိုတော့ကံကောပဏိတံဒုက္ခနိရောဓဂါမိမိပฏิဝဒာအရိယသစ္စံသာဝေတ္တံမိမေဘိကဝေပုဗ္ဗေအနနုတုတေတုဓမ္မေတုစေကောဥဒ္ဓဘာတိဉာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိဒီမင်္ဂသစ္စာကိုတော့သာဝေတ္တံမိမိတန်တန်၌ဖြစ်စေတတ်၏ဖြစ်စေဖို့ယံကိစ္စရှိဟောသာဝေတ္တံကိုလေသိလားအဲ့ပြေးနေတာကပွားစီတိုက်ဤပွားစီတိုက်ဤဆိုတော့နားလည်းပဲဖြစ်တယ်ဟုတ်ဘူးနော်ဘာဝိတဗံမိမိတန်တာ၌ဖြစ်စေတိုက်ဤဖြစ်စေဖို့ရန်ကိစ္စရှိဤမေတ္တာသစ္စာတော့ကိုယ်တန်တန်ဖြစ်အောင်ကြိုးစားရလိမ့်မယ်ဆက်နေကြိုးစားသမ္မာဒိဋ္ဌိလေကိုယ်စိတ်ထဲမှာကိုယ်စိတ်ထဲမှာသမ္မာဒိဋ္ဌိဆိုတဲ့ဉာဏ်ပေါ်လာအောင်ကြိုးစားရခုဘုန်းကြီးပြောရင်းပြောရင်းဘယ်လိုဉာဏ်ကလေးဉာဏ်ပေါ်လာပြုံးလို့ဆိုတော့သုတ္တမယဉ္စဘောတနေ့တုန်းကသမာဓိတိအခန့်ပြောတုန်းကသုတ္တမယဉ္စအလုံးဆရာတကအလုံးဆရာတကြီးတွေမှာသုတ္တမယဉ္စပေါ်လာသတ္တုတ္တမယဉ္စသမာဓိတိအငယ်သာရှိတဲ့နန္ဒဘုန်းကြီးကဆက်ဆက်ပြီးတော့ကြွယ်ဝပြီးတော့ပြောတော့သမာဓိတိအပေါ်မှာတော်သဘောပေါက်လာတယ်သင်္တမယဉ္စပေါ်လာသင်္တမယဆိုတာစဉ်းစားတဲ့ဉ္စပေါ်လာပထမဆုံးရနာတဲ့သမာဓိတိဉာဏ်သုတ္တမယဉာဏ်ဒုတိယစဉ်းစားတဲ့ဉာဏ်သင်္တမယဉာဏ်တတိယအဲ့ဒီစဉ်းစားတဲ့ဥစ္စာဟာဟိုဘုန်းကြီးအနိစ္စဒုက္ခအနတ္တဘာဝနာပွားတဲ့နည်းမျိုးနဲ့ရုပ်ပြကြတယ်အဲ့လိုဘာဝနာပွားတဲ့ခါကျတော့ဟုတ်တယ်တကယ်ယုံတရားနဲ့တရားတွေပြပါပဲလားအဲ့ဒါတွေကလည်းသိပြကြည့်ပါပဲလားလို့သိတဲ့ဉာဏ်ကြတော့ဟိုသိဆိုတဲ့ဥစ္စာကြားပြီးမဟုတ်သေးဘူးကြားပြီးရင်သုတ္တမယသင်္တမယနည်းမှသိသေးတယ်တကယ်ကိုတကယ်ဉာဏ်နဲ့ပိုင်ပိုင်နေနေကြည့်တဲ့အခါကျတော့ဘာဝနာမယဉာဏ်နဲ့တော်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 အထက်တန်းကြတယ်။ဒါလည်းဘာဝနာမယလို့ဆိုလို့တကယ်ကိုဘာဝနာပွားရင်းကိုမြင်တဲ့ဉာဏ်မှဘာဝနာမယဉာဏ်နော်။ဟိုပြောတော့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 မှအဲ့ဒါပြောတဲ့နောက်လိုက်ပြီးတကယ်လားအနိစ္စဒုက္ခဖြစ်ပျက်နေပါလေဆိုတဲ့ဥစ္စာကတော့ဘာဝနာမယကိုမဟုတ်သေးဘူး။ဟိုသုတ္တမယဉာဏ်ရဲ့အရင်သာပဲရှိသေးတယ်။အဲ့ဒါလိုဘာဝနာမယဉာဏ်ကတဲပြီးတော့အိုမဲ့အစဉ်အပြင်ဘုညာအစဉ်အပြင်သမာဓိနာဉာဏ်တို့ဥရိယဗျာဉာဏ်တို့ပင်ကဉာဏ်တို့ဆိုတဲ့သမာဓိဉာဏ်တွေကဆက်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 အများကြီးတွေ့ရသေးတယ်အဲ့လိုတဲ့ပြီးတော့အဲနောက်ဆုံးကြတော့မှမက်ကဆိုတဲ့တရားပေါ်လာတော့အဲ့ဒီမှာပဏိဝေဒဉာဏ်လို့အဲ့လိုဖြစ်အဲ့ဒီသမာဓိဆိုတဲ့မက်ကင်တရားဟာကိုယ်တဏ္ဍဉာဏ်နဲ့ဖြစ်အောင်လုပ်ရပါဒါကြောင့်သံဃောပဏိတံဒုက္ခနိရောဓဂါမိမိပฏิပဒာအရိယသစ္စံဘာဝေတ္တံမိမိတန်တာ၌ဖြစ်စေတတ်၏ဖြစ်စေဖို့ယံကိစ္စရှိ။ဣတိဟိသော
ဘဝေစီခါကြလာတုံးကအနန္တုတေသူကြားမြာမကြားအဖို့ကုန်သောဓမ္မေသူမေဃတစ္ဆာတရားတို့၌သေကုံပဂတိမျက်စီဖြင့်မြညာတကယ်တို့မြင်တတ်တဲ့ဉာဏ်မီဥဒ္ဓဘာတိသင်္ကြန်ဖြစ်ပေါ်လာသည်နောက်ဆုံးဉာဏ်ရောက်နေပါလိမ့်ပါပေါ်လာသေကောင်းတာသေကောင်းတာဒါမေဃတစ္ဆာအတွက်တစ္ဆာဉာဏ်အဲမိမိတဏ္ဍာမှာဖြစ်ပြဖို့ရာကိစ္စရှိတယ်လို့ပြည့်တဲ့ကိစ္စညာသံဃောပဏိတံဒုက္ခနိရောဓာဂါမိဤပฏิပဒါရိယသစ္ဆံပါဝိတံတိမေဒိကဝေကိုဝေအနန္တုတေသူဓမ္မေသူစေကုံဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအလောကောဥဒ္ဓဘာတိသံဃောပါဏာဣတံဒုက္ခနိရောဓာဂါမိဤပฏิပဒါရိယသစ္ဆံဒုက္ခရူချုပ်ရာနိဗ္ဗာန်ကိုရောက်ချောင်းဖြစ်တဲ့ဤမေတ္တာသစ္စာဟူသောတရားကိုမေနာဘုရားသည်ဘာဝိတံမိမိတဏ္ဍာ၌ဖြစ်စေအပ်၏ဤသည်သို့ဘုံဘေစိသာကလာတုံးကအနန္တတုတေသူကြားမြမကြအခုဆုံးသောသံဃေသူမေတ္တာသစ္စာတရားတို့၌စေကုံပကတိမျက်စီဖြင့်မြင်ရတကယ်လို့သီလချာမြင်တတ်တဲ့ဉာဏ်စိတ်တို့သည်ဥဒ္ဓဘာတိသင်္ချာဖြစ်ပေါ်လာ၏အဲဒီမေဂသစ္စာဆိုတဲ့ဒုက္ခကြီးဆိုရနိဗ္ဗာန်ကိုရောက်ကြောင်းအကျင့်ဆိုတဲ့မေဂသစ္စာကိုငါဘုရားငါဘုရားရဲ့အနန္တမှာဖြစ်စေပြီးပါပြီဒါပြီးပြီသစ္စာပြီးပြီဟောအဲဖြစ်စေရသစ္စာရှိတယ်ဆိုတဲ့မေဂသစ္စာကိုဖြစ်စေပြီးပြီသစ္စာပြီးပြီတော့ကတ္တဉဏ်ပေါ်လာတယ်အဲဒီတော့သစ္စာ၄ပါးမှာတစ်ပါးတစ်ပါးဒါပါသစ္စာလို့ပြီးတဲ့ဉာဏ်ကသစ္စာဉာဏ်အဲ့ဒီသစ္စာဘာလို့ဆရာသစ္စာရှိတယ်လို့သိတဲ့ဉာဏ်ကသစ္စာဉာဏ်အဲ့ဒီသစ္စာကိုပြုစရာသစ္စာပြုပြီးပြီလို့သိတော်မူတဲ့ဉာဏ်ကတတဉာဏ်ဟောသစ္စာ၄ပါးမှာဉာဏ်၃ပါးရှိတော်ကိုဟောတတ်တဲ့ပါးနောက်ဇောတပါကာရံတို့လာလိမ့်မယ်ယာဝါရှိဝင်စားမိဒိဋ္ဌဝေဣမေတုသတုတုအရိယသစ္စေတုເວັນຕິປະລິໂຫຕັງດວາດະບາກາລັງຍະຖາພູຕັງຍານະຕະຕະນັງນະສຸຣິສຸດັງອະໂຫດີນິວະຕາວາໄສະເວປະດິເຈໂລກີຕະມາລະກີຕະບຣະມະກີສະຕະມະນະບຣະມະນີຍາປະສາຍະປະດິວະມະນຸດຕາຍາອະນຸຕຣັງທັມມະທັມໂມດິຍະພິທັມໂມໂຕດີປິສິນຍາເຕຍາວະຊິເວສາອະຈິນຍະລໍກໍກາລະປະລົງດີသတုလူလေးပါးကုန်သောဣမေတုအရိယသစ္စေတုဤအရိယသစ္စာတို့၌ເວັນဤပြရည်သည့်အတိုင်းဖြင့်ပရိဝတ္တံသုံးမျိုးသောကြောင်းလွှဲခြင်းရှိသောသစ္စာတရားတစ်ပါးမှာကိစ္စညာပြီးတော့အဲသစ္စာတရားတစ်ပါးမှာသစ္စာညာပြီးတော့သစ္စာညာပြီးတော့ကတညာအဲလိုသုံးမျိုးသုံးမျိုးကြောင်းလွှဲခြင်းရှိသောဖြင့်ပရိဝတ္တံသုံးမျိုးသောကြောင်းလွှဲခြင်းရှိသောဒွါတတာဓာရံတစ်ဆက်နှစ်ပါးအပြားရှိသောညာနာတတနာပြင်းပြင်းထန်ထန်ဉာဏ်ပြီးသုပရိတုတ်တံရှင်းရှင်းလင်းလင်းပြတ်ပြတ်သာသာတန်ရှင်းရှင်းပြည့်ဒီနာဟောဒီမဖြစ်သေးအလုံးသက်သက်နဲ့ဉာဏ်သက်သက်ပါတယ်သစ္စာတဘာတဘာမှာဉာဏ်၃ပါးရှိ၃ပါးရှိဆိုတော့အဲ့ဒီသက်သက်နှစ်ပါးအပြားရှိတဲ့ဉာဏ်ဟာမကျင်းလေဘူးမကျင်းသေးဘူးဆိုတော့ဘုန်းကြီးကပြောနေတယ်အတော်နန်းလေရှင်းမလားမျက်စိနဲ့မြင်ရလို့မဟုတ်သေးဘူးအဲသုတမယဉာဏ်နဲ့သာဘိပရိယလိုက်သားလို့ပြီးတဲ့ဉာဏ်နဲ့သိတယ်ဒီသတိနှစ်ပါးကလုံးသိအဲသင်္ခါရဟုတ်တယ်လို့တင်တာမြဉာဏ်နဲ့သိအဲသင်္နေကာကဘာဝနာပွားလို့ပွားတော့လေတော်တော့သိခိုးဖက်ပฏิဝေဒဉာဏ်မရောက်ဘူးမရောက်ဘူးမြတ်စွာဘုရားကပฏิဝေဒဉာဏ်ရောက်လို့သင်္ခါရနဲ့သိနေဝတာဝဟံဘိကဝေတာဝတောသစ္စာ၄ပါးတရားကိုဉာဏ်၃မျိုးဉာဏ်တစ်ဆယ့်နှစ်မျိုးအပြင်ရှင်းရှင်းလင်းလင်းမသိသေးသည်။ကာလပါလုံးအဟံငါတရားသည်တတေဝေနတ်ပြည်ငါတရှိနတ်တို့နင်းဤတကွဖြစ်သောတမာရေမန္တန်မင်းနှင့်တကွဖြစ်သောသောရမေဒီမာနစေနှင့်တကွဖြစ်သောလောကေဤတတ္တလောကရေ၌အဟံငါသည်အနုဒရာအတုမရှိမြတ်သောတမာတမောဒေမပေါ့မပြန်သိမြင်တတ်တဲ့ရဟတမေညာကိုအပိတံဘုသောထိုးရည်ပြီးပြီဣတိဤသို့နပစင်ညာသိဝန်ခံတော်မမူသည်တဲ့။နာဗျာညံတလောက်မကျင်းတော့ကရဟတမေညာရပြီ။ဘယ်လိုဝန်မခံခဲ့ပါဘူး။သံဃာတွေနဲ့တိတ်ကြိုက်ကြပဲတိတ်လိုက်ကြပဲ။
မင်းတို့တွေကဒီခါဆိုလို့ရှိရင်ခုလက်ချက်ဆိုခေါင်းနေမှာပေါ့အဲဟုတ်တယ်ဟိုတို့ကဥရဝေလာတော့ဒုက္ခရစရိယာကျင်တော့ငါတခါမှဒီလိုဝမခံခဲ့ဘူးဟုတ်တယ်ပင်စရိယာကခေါင်းနေယတောသာသောမိဘိကဝေဣမေတုသတုတုအရိယသစ္စေတုဧဝံပိပရိဝတ္တံဒွါရတာဂါရံယထာဟုတံညာနာတတနံသူဣသုဒ္ဓံဟောတိအတာဟံဘိကဝေဘာဒီဝေလောကေသမာရကေသဗ္ဗမကေသတ္တမနာဗြဟ္မဏီယဘဂါယသတ္တေဝမနုဿာယအနုတရံသမ္မာသမ္ဗောဓိအဘိသမ္ဗုဒ္ဓောတိသစ္ဆင်ညာတေအကျဉ်းခါကြတော့ငါပြရကြလေအဲ့ဒီသစ္စာလေးပါကို၃မျိုး၃မျိုးသစ္စာညာကိစ္စညာကတ္တညာ၃မျိုးနဲ့အပြောင်းလဲနေအားလုံးတစ်သက်၂မျိုးပြရတဲ့ဉာဏ်ပေါ်လာတယ်အကတုသစ္စာလေးပါတရားတို့၌သစ္စာညာကိစ္စညာကတ္တညာဟု၃မျိုးတစ်ပါးတစ်ပါးလည်း၃မျိုးရှိတယ်၁၂ပါးအပြားရှိတယ်ညာနာတတနံသူလည်းသူမျက်စိနဲ့မြင်ကြတော့မြင်လဲမြင်တာတော့ညာမီသူတို့တန်အလုံးပန်းရှင်းစင်ကြသည်ဟောဟောသည်ဖြစ်သည်အခါထိုးလို့အလုံးပန်းရှင်းစင်ကြရာအခါ၌မဟာငါသည်သဗ္ဗေဝကေနတ်ဒီငါတတိနတ်တို့နေပြီတကားဖြစ်သောသမာရကေမနိုင်နေရဝတဝတိနတ်ဒီနတ်တို့နေပြီတကားဖြစ်သောသဗ္ဗေဝကေဇမမင်းဇမ20နှစ်တကားဖြစ်သောလောကေသန္တလောက၌၎င်းသတ္တမနာဗြဟ္မဏီယံလောက၌တတ္တပ္ပမင်းလေးမြင်းလေးသင်္ခါရလေးရှိတဲ့တမနာဇမနာဆိုတဲ့ယဟန်ပုံနာတို့နေနေတကွဖြစ်တော့သတ္တေဝမနုဿာယံပံမှုတိနာဟုခေါ်ရတဲ့ရှင်မင်းရဲ့နေတကွရှင်မလူအညာတို့နေတကွဖြစ်တော့ပဇာယတ္တဝါပေါင်း၌အဟံငါသည်အနုတရံအတုမရှိမြတ်တော့သမာသမ္ဗောဒေမဖောက်မပြန်ကိုယ်တိုင်သိကြတဲ့အရတ္တမဉ္ဇံကိုအနုဒရံအတုမရှိမြတ်သောသမ္မာသမ္ဗောဓိမဖောက်မပြန်ကိုယ်တိုင်သိမြင်နိုင်တဲ့အရတ္တမဉ္ဇံကိုအပိသံဘုသောထိုးတွင်၍သိတော်မူ၏ဤဤသို့ပြည့်စုံညာသိဝန်ခံတော်မူခဲ့သည်လို့ပြောတော်ရည်နဲ့တဲလိုက်တယ်ဟုတ်တယ်ခုတော့သိကျင်းလာကိုပြန်ဆွဲကြည့်ကြစဉ်းစားရင်စဉ်းစားရင်ပါရမီသက်ဆံပါပြီးသားကဘာတင်ပါရမီရှိပြီးသားဖြစ်တယ်ပြန်ဆွဲကြည့်ငါဥစ္စာဒီတရားနာနေတယ်နော်တရားရှင်ကိုယ်တော်များကရှင်ပြီးတော့ဘုန်းကြီးပထမကပြခဲ့တဲ့အဲဒီဇာတိတိဒုက္ခကစပြီးတော့အကုန်လုံးစဉ်းစားပြီးတော့လိုက်လာခဲ့တယ်ဒီကြတော့ငါပြရနေဒီသစ္စာလေးပါတရားကိုအဲ့ဒီလိုညံတစ်ဆက်နှမျိုးနဲ့ခွဲပြီးတော့ပြီးတဲ့အခါကြတော့မှငါအရဟတမဉ္ဇဉ်ရပြီအဲ့ဒီအရဟတမဉ္ဇဉ်ကလည်းမျိုးမျိုးဖြစ်ခြင်းယဟန္တာကိုယ်တော်များများရတဲ့အရဟတမဉ္ဇဉ်မျိုးမဟုတ်ဒီအရဟတမဉ္ဇဉ်ရပြီနဲ့တပြိုင်နဲ့သဗ္ဗညုတညာဆိုတဲ့ဉာဏ်တော်ကြီးပါတခါတည်းရတဲ့အရဟတမဉ္ဇဉ်တပြိုင်နက်သဗ္ဗညုတညာဆိုတဲ့ဉာဏ်တော်ကြီးကတခြားရဲ့ရတဲ့အရတ္တမဉ္ဇဉ်။ဒါကြောင့်အနုတ္တရအခြားဘာဝကတို့နဲ့အတုမရှိသောအတုမရှိသောသမာသမ္ဗောဓိမပေါ့မပြန်ကိုယ်တိုင်သိမြင်နိုင်တဲ့အရတ္တမဉ္ဇဉ်ကိုလို့အနုတ္တရသမာသမ္ဗောဓိမတူဘူး။ဉာဏ်ဉာဏ်ရတဲ့နဲ့တပြိုင်နက်သဗ္ဗညုတညာအကုန်လုံးပြင့်သွား။ပြင်မရင်ဖြစ်မဲ့ပုဂ္ဂိုလ်တယောက်အဲပြင်မရင်အဘိဓိတ်လည်းတွန်းလိုက်ရောဒီနိုင်ငံနဲ့ဆိုင်တဲ့သူရအစိုးတရားသူပိုင်စရာဟုသမ ्या အကုန်လုံးပိုင်ရောအဲ့ဒါလိုပဲအရတ္တမဉ္ဇဏဗုဒ္ဓအဘိသိက်သွန်လိုက်တာပဲအဲ့ဒီဗုဒ္ဓအဘိသိက်အရတ္တမဉ္ဇဏလည်းရရောမြတ်စွာဘုရားများသိရမယ်သဗ္ဗညုတဉာဏ်တော်ကြီးလည်းမြတ်စွာဘုရားမှာရပြီးပိုင်ပြီးဖြစ်သွားရောကောင်းပြီဒီသဗ္ဗညုတဉာဏ်ကြီးလားဒီနဲ့ကြည့်လို့ရအောင်ဘယ်လောက်များတတ်ပြီးကြီးပြပါတုံးလို့ဆိုတော့ဒါနိတဗံပဇာနာတိဒိဋ္ဌိတဗံပိအာတယံသေတကောယိနာညာနေနာတေတေတုတဂတိသတံသေတကောနိမံလံကြဟောညုံကြတိသေတကထွတ်တင်ဖျားရှင်ကိုရုံးမြတ်တိဒါနိတဗံပိဝေအမြာကြီးရတရားကိုပဇာနာတိသုံးစာကုန်တင်သိမြင်တော်မူနိုင်၏ဒေဝဂောနိမံလံယဟောညုံပြတိဒေတကထွတ်တင်ဘုရားရှင်ကိုယ်တော်မြတ်သည်ယေနညာနေနာအပေါင်းကုန်၏အကြောင်းသုံးလင်းမှအစဉ်ဖြစ်ပေါ်အခြင်းသဗ္ဗညုတညာတော်ဖြင့်သာနိတဗံပြိဝေအမြညေယတရားကိုပဇာနာတိကျောင်းကျိုးသုံးလင်းပြည့်မြတ်တော်မူနိုင်ပါလေ
ေတိတဗံဟောပြသပွဲပြောပြများဖြင့်တရားရှင်ဤလိုလိသာသနာတိတရားတဘုံဤမျိုးသံအောင်ဖုံဖုံရှင်ပြင်းပြည့်မြတော်မူနိုင်ပါ၏အာတယံပိပန်းကတိများဝေနေခွေရိသန္တအလိုဣဇာတရားလိုလိသာသနာတိဣန္ဒရေနုယင်ခွဲဝေခြင်း၍အပြင်ပိုင်ပိုင်ပြည့်မြတ်နိုင်တော်မူပါ၏သတ္တတို့တပိညုတညာတော်၏ဒေသတာအကွမ်းပုံဘောတကုတော်ဖြင့်ဒေဒေတုထောတုကိစ္စမလွဲရအောင်ဒိသပုံသေးညွှန်ပြတော်မူပါစေတည်သာဓုသာဓုသာဓုဘဂဝန်ယုတ္တဉံဆိုတဲ့ဉံရဲ့နောက်ထပ်ကြောကံဆိုတာလေဒီစိတ်ကြီးကဘုန်းကြီးပထမပြောခဲ့တဲ့မျက်လုံးတော်တွေထုတ်ပြီးတော့လူတဲ့အခါတုန်းကသဗ္ဗညုတ္တဉံရပါလို့ဝိတ္တမရာမေမောအသင်္ကြီးတော်တူတော့တဲ့သတ္တဉ္စဉာဏ်ရပါလို့ဘယ်ရှိရင်ပဲရှိနေမို့အဲ့ဒီဉာဏ်ကြီးရတင်တာပဲအဲ့လိုအနေမျိုးနဲ့ထူတောင်းပြီးတော့ပါရမီတွေဖြည့်လာခဲ့တယ်အဲ့ဒါကြောင့်ပါရမီတွေဆိုတဲ့အကုန်လုံးအကြောင်းတွေစုံမှဖြစ်ပေါ်လာတဲ့ဉာဏ်တော်ကြီးရေနာညာနေနာအကြောင်းကုန်ရင်ပေါင်းစုံနေမှအသင်ဖြစ်ပေါ်အရင်သတ္တဉ္စဉာဏ်တော်ဖြင့်ဇာနိတာဗံပြီးဝဲအများကြီးရတရားကိုပါဂနာတိသုံးစွာကုန်စဉ်ပြည်မြတော်မူနိုင်ပါ၏ပြည်စီရဦးသည်အကုန်ကြီးအခုမြို့ကတော့မြတ်စွာဘုရားရဲ့အကြောင်းဤပြေပုံကိုသိထားတာဖြစ်တော့အကုန်ကြီးဆိုတာယုံတာပဲဟိုတလောတုန်းကနိုင်ငံကြီးကဗုဒ္ဓဘာသာကိုကြီးတပတ်လာတပည့်ယူတဲ့ညာကိုယုံကြပါရဲ့လားလို့ခွန်ကြီးကစကားတတ်မိတယ်အဲဒီသစ္စာလေးပါးတို့ဘာတို့တရားတွေဘာတွေသိတယ်ဆိုတာတော့ယုံပါရဲ့တဲ့ခုလိုလောကတတ်တွေဘာတွေအကြောင်းတော့သိမယ်မသိဘူးဘုန်းကြီးကသာသူရဲ့နောက်ပိုင်းဗုဒ္ဓဘာသာကလာတာဒီလိုပဲယူဆပြီမှာပဲဘုန်းကြီးတို့ဒီနိုင်ငံဗုဒ္ဓဘာသာဆိုတဲ့သူတွေတောင်မှဆရာရှင်ကိုယ်တော်မြတ်လောကတတ်တွေဘာတွေမသိပါဘူးလို့ဒီလိုပဲယူနေကြဘုန်းကြီးတို့တနေ့ရမှာအနိကဓာတုနာနာဓာတုဆိုတဲ့ဉာဏ်တော်အဲ့ဘယ်လိုများသိနေတော့လို့ဆိုတော့ဘုရားရှင်ကိုယ်တော်မြတ်လေတတ္တဝါတွေတယောက်တယောက်သိလို့ရှိရင်ဒီတတ္တဝါတွေရဲ့စိတ်ဓာတ်ရုပ်ဓာတ်အကုန်လုံးသိအဲစိတ်ဓာတ်သိတာကဘယ်လိုသိတော့ဆိုတော့ဥပမာအဲကျောင်းတကာကိုမြတ်စွာဘုရားနဲ့တွေ့ပါပြီတဲ့ကျောင်းတကာကမြတ်စွာဘုရားကိုဖူးပါပြီတဲ့မြတ်စွာဘုရားကကျောင်းတရားရဲ့စိတ်တက်ကိုအကုန်သိအဲဘယ်စိတ်နဲ့အဲဘယ်ဒုံကဘယ်လိုတတ်တိန်တရေနဲ့လာခဲ့တယ်အဲတင်းတင်းတရေကဘယ်အဆင့်တန်းမှသာရှိတယ်အဲလိုဘုရားရှင်ကိုယ်တော်မြတ်ကအဲကျောင်းတရားရဲ့စိတ်တက်ဉာဏ်တက်ဟိုရှင်းလာလာခဲ့တဲ့အကြောင်းအရာတွေအကုန်လုံးသိအဲလိုသိတဲ့အခါကျတော့အာတယံသင်္တန်ကတိများဝေနေခွေရေသန္တသစ္စာတရအလိုသန္တဓက္ခံကိုလီပါဂနာတိသုံးစားကုန်စဉ်ပြည့်မြင်တော်မူနိုင်ပါ၏ပါဂနာတိဣန္ဒရေနုယင်ခွေဝေခြင်း၍အပင်ပုံသည်ပြည့်မြင်တော်မူနိုင်ပါ၏သူတပ်ပင်တရေကနည်းနည်းကောင်းလာသူတပ်ပင်တရေလွန်ကဲလာပရတရားလွန်ကဲလာအဲညုံအော်ပင်ရင်တွေကပင်ရင်တွေကအလိုက်သားအလိုက်လားနဲလားပင်ရင်တွေကနဲနဲကလေးလိုနေဒီတော့ဘုရားရှင်ကိုရောမြတ်ကအဲ့ဒီပညာတိုးတက်လာအောင်တခါတည်းနှင်းပြီးတော့ပညာတက်မဲ့တရားကြီးဟောပေးတာလေငကောကတတ်တင်တွေအလိုကတော့သောတာပန်နဲ့ညီညာလောက်တဲ့အဆင့်တန်းမှရောက်နေတယ်ပင်ရင်တွေအလိုကနှင်းပြီးတော့နေသေးတယ်ဆိုရင်ပညာတက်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 လာအောင်ဟောနေတာလေဟောရင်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 ပညာကတက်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 လာလို့တတရောပညာရောညီမျှတော်မှာတခါတဲပြီးတော့ဟောပြလိုက်တယ်ဟောတောတာပန်တို့တက္ကະကံတို့အနာကံတို့ယဟန္တာတို့ဖြစ်ကုန်ရောဒီလိုအားရကြရတောင်းတာပြီးစရာဟူသမျှတွေအကုန်လုံးသိတတဝါတွေရဲ့ဣစ္ဆတရားကိုလည်းသိဘယ်ဒုက္ခဘာလို့လာတယ်ဆိုတဲ့ဥစ္စာကြောင့်သူ့မှာတရားတရားဘယ်လိုရှိတယ်အဲပညာကဘယ်လိုရှိတယ်ဝိရိယကဘယ်ရှင်နေမှာရှိတယ်တမာတိကဘယ်လောက်သားရှိတယ်အဲ့ဒါတွေလူဓာတ်တွေသိပြီးတော့ဟိုဆရာဝန်ကြီးတွေက
ဘယ်တက်ကလိုနေတယ်ဆိုလို့ရှိရင်အဲ့ဒီသေးသေးကြီးတကလားဖြစ်နေသလိုတော်တော်နိုင်တဲ့ဆရာဝန်တွေကဖြစ်နေသလိုအဲ့လိုဘုရားရှင်ကိုယ်တော်များကဖြစ်သေးတော့နောက်တော့ညာအားတွေတက်ဗရာအားတွေတက်အဲ့လိုတက်လာတဲ့အခါမှာတရားသူတွေရကြတယ်အဲ့တော့မြတ်စွာဘုရားသိဒါဖြင့်လို့တတဝါတွေအတွက်သာသိသလားတမဲ့တွေအတွက်ကောမသိဘူးလားလို့ဆိုတော့အားရစေရတတ်တနာနာဓာတုအမျိုးမျိုးသောဓာတ်တွေကိုဘုရားရှင်ကိုယ်တော်များသိပါတယ်အနိဒတုသတ္တမျိုးတွေမကဘူးအဲ့ဒီသတ္တမျိုးသမျိုးမှာရှိတဲ့အမျိုးမျိုးသောဓာတ်တွေကိုကိုတမလဲသိတယ်ဟိုတမလဲပဲသိတယ်ဟိုတမလဲပဲသိတယ်အဲ့ဒါလို့ပြပါတယ်ဒါတော့ဘာလို့ဒီပုံစံထုတ်ပြတုံးဆိုတော့ဆိုတော့တောက်တယ်အဲ့ရစိမ့်တာဘယ်ဓာတ်ကြောင့်ဖြစ်တာသူ့ထက်တာကဘယ်ဓာတ်ကြောင့်ဖြစ်တာအပြီးရှင်တာကဘယ်ဓာတ်ကြောင့်ဖြစ်တာအဲ့ဒါရဉာဏ်ရှင်ကိုယ်တော်များကဓာတ်တွေအကောင်လုံးခွဲပြီးတော့သိပါတယ်။ဘုန်းကြီးကအားရလိုက်တာ။ဘယ်နဲ့ဒီတပ္ပဉ္စဉာဏ်ရပါမယ်အကြောင်းသာကမ္ဘာပေါင်းများစွာကတိရေအပက်တွေစွန့်ကိုယ်နဲ့အင်္ဂါတွေစွန့်တလို့စွန့်ပြီးတော့ဒီတရားရအောင်လို့ကျူးစားလာတယ်။နောက်ဆုံးဘဝကျတော့လည်းအဲ့ကြတိပိပိပိကျူးစားတယ်။တလို့ပုဂ္ဂိုလ်ဉာဏ်မရင်ပဲရှိပါမလား။အကုန်လုံးမရှိပဲရှိပါမလား။တဏှာမှာမြတ်စွာဘုရားကအမိန့်ပြီးတယ်ဟိုမြင့်တိုက်ပင်အောက်မှာသံဃာတော်များနဲ့ပြင်ပုံပြီးတော့နေတော့အောက်မှာကြာနေတဲ့မြင့်တိုက်ရွက်ကလေးတွေကိုဆုပ်ပြီးတော့ယဟန်တို့ဒီငါဘုရားလက်ထဲကမြင့်တိုက်ရွက်နဲ့ဟိုသစ်ပင်ပေါ်မှာရှိတဲ့အရွက်တွေနဲ့ဘုရားကညတော့မနှမ်းရှင်လောက်အောင်ကွာပါလေဘုရားလက်တော်မှာရှိတဲ့မြင့်တိုက်ရွက်ကနည်းနည်းကလေးပဲရှိပါတယ်အပြင်မှာမှရှိတဲ့ရင်းတိုက်ရွက်တွေကမရင်မတတ်နိုင်အောင်များပါတယ်တရားအဲ့ဒါလို့ပဲငါတရားသိပေမယ်လို့ဟောမဟောပဲနဲ့ခြံထားတဲ့တရားတွေကအပေါ်ကအရွက်တွေလို့အများကြီးကြံပေးဒီကုငါဘုရားဟောတဲ့တရားတွေကတော့တရားတော်တွေကတော့လက်ထဲမှာထုတ်ထားတဲ့သိရလောက်အဲ့ဒါလောက်ပဲနည်းတယ်အကြောင်းအားလျောစွာဘုရားရှင်ကိုယ်တော်များ55ဝါကာလပတ်လုံးဟောတော်မူတယ်လို့ဆိုပေမဲ့သိတော်မူတဲ့တရားတွေမဟုတ်ပဲမဟုတ်ပဲမဟုတ်ပဲနဲ့ခြံပြီးတော့လူရလောက်လူရလောက်ကြက်ကြက်ပြီးတော့ဟောတဲ့တရားတွေသာဖြစ်တယ်။သိတော်မူရဲ့ပန်းနဲ့မဟုတ်ပဲနဲ့ခြံတဲ့တရားတွေအများကြီးကြံရပါသေးတယ်။ဘာဖြစ်လို့မဟုတ်ပါတော့။ဒီလိုလေ။မြတ်တော်ခရပွင့်တော်မူလာတာကမေဖို့နိဗ္ဗာန်ရမယ့်ပုဂ္ဂိုလ်တွေမေဖို့နိဗ္ဗာန်ရအောင်ပွင့်တော်မူလာတယ်။ဒီတော့တန်ခါးထဲမှာညီငယ်ပြီးတော့တန်ဝေကဖြစ်မဲ့တရားတွေကိုသာဘုရားရှင်ကိုတော်မြတ်ဟောတော်မူလေးရှိတယ်။လောကကြီးမှာကြီးတယ်ခန္ဓာပြီးတော့တဏှာတွေပွားမဲ့တရားကိုတော့ဘုရားရှင်ကိုတော်မြတ်သိတယ်နဲ့မဟောပါဘူး။ကဲသုံးရပြီလား။သုံးရပြီလား။ခုလောကခုလောကမလေးခုခေတ်ကတိုးတက်လာလိုက်တာတဲ့။ဟုတ်တယ်ညာတွေကကြီးသွန်းလို့တိုးတက်လာလိုက်တာတဲ့တိုးတက်လိုက်တာဘာတွေကြီးတယ်ဆုံးလို့တခြားနိုင်ငံကိုမပြောနဲ့ဗမာနိုင်ငံမှာပဲပြစ်ပြီးတဲ့အဖြစ်မှာတိုးတက်လာလိုက်တာတကယ်တည်းဘာတွေတိုးတက်လာလဲအထက်ပိုင်းကမော်တော်ကားကောင်းကောင်းတွေတိုးတက်လာတယ်တဏှာလောဘတွေဖြည်းပြီးတော့အိတ်သားတွေမစ္စရိယနဲ့ပြန်လိုက်ကြတာတိုးတက်လိုက်တာတိုးတက်လိုက်တာဒီအလှအပပြင်ဆင်မှုဆိုတဲ့ပြစ်ပြီးတွေပေါ်လာအဲ့ဒီအလှအပပြင်ဆင်မှုတွေပေါ်လေတဏှာလောဘတွေကကြီးလေလေတဏှာလောဘတွေကကြီးလေလေမတရားမှုတွေနိုင်ငံမှာပြန်လေလေဒီတော့သူတို့ကဒီတက်ချင်ရတက်ချင်ပဲအမှန်တိုးတက်တက်ကြတယ်။ခွန်ကြီးကဝန်ခံတဲ့လောကအတိုက်တိုးတက်တယ်ဟုတ်တယ်။မော်တော်ကားတွေကောင်းတဲ့ကောင်းလာတယ်၊လေယာဉ်များတွေကောင်းတဲ့ကောင်းလာတယ်မှန်းတယ်။အသာတော့တရားဒါကြတဲ့အဲဓာတ်အမျိုးမျိုးတွေသွင်းပြီးတကလားကောင်းအောင်လုပ်ပေးလာတယ်မှန်းတယ်ဒါတိုးတက်တယ်။တိုးတက်တော့ဘာတိုးတက်တယ်လဲ။တဏှာတိုးတက်တယ်။တဏှာတိုးတက်လို့ရှိရင်ဘာဖြစ်လဲ။ဒုက္ခတွေတိုးတက်မယ်။ယခုဘဝလည်းဒုက္ခတွေတိုးတက်မယ်၊နောက်တန်ခါလည်းဒုက္ခတွေတိုးတက်မယ်။ဘုရားဟောမလား။ဘုရားရှင်ကိုယ်တော်မြတ်ကဒီတဏှာလောဘတိုးတက်မယ်၊တရားလမ်းတွေကိုဟောတော်မူမလဲလား။တဏှာလောဘတွေတိုးတက်ပြီးတော့တန်ခါတဲ့ဒုက္ခကျင်းမဲ့လမ်းတွေကိုဟောတော်မူမလဲလား။ယခုအနုမြတ်ဓာတ်တွေဘာတွေကိုဘုရားရှင်ကိုယ်တော်မြတ်သိတော်မူတော့မြတ်စွာဘုရားကဟောပါပြီတဲ့၊လုံးကြပါပြီတဲ့။တဏှာလောဘတွေတိုးတက်ပြီးတကြလာလာမှာပေါ့။ဒါကြောင့်ဘုန်းကြီးကမတိုးတက်ရဘူးလို့မဆိုလို့။မသိရဘူးလို့မဆိုလို့ဘူးလို့တော့လည်းဘုရားလာလာပြီးတရားလာဘုရားညံတော်ကိုတော့မသိရနဲ့
မသိလို့မဟောတာမဟုတ်ပါဘူးဒီလောကဓာတ်တွေကိုသိပါရဲ့သိပေမဲ့လို့လည်းပဲအဲခုနကဘုန်းကြီးပြောတဲ့ကြောက်ပင်ကိုဥပမာပြပြီးတကလားဒီခုပါကြောင့်ဆက်တယ်ဆိုတဲ့ဥစ္စာဟာခုလောကဓာတ်ဆရာတွေကသိမလားမသိလားမသိဘူးဘုရားရှင်တို့များကသိကြပါတယ်အဲ့ရဘာလို့သိနေဆိုတဲ့ဥစ္စာသိကြပါတယ်ရွက်လာပင်တပင်မှာဟိုရွက်လာပင်ကတော့အရွက်တစ်မျိုးရှိတယ်ဒီရွက်လာပင်ကအရွက်တစ်မျိုးရှိတယ်အဲ့ဒီရွက်လာပင်ရဲ့ကြားထဲမှာအမီရဲ့အဝါရဲ့အသိဉာဏ်အရွက်တွေကြောက်ကြားကြောက်ကြားဖြစ်နေတဲ့အလှတွေကဘာကြောင့်လဲဘယ်တက်ဘယ်တက်ဘယ်တက်ကဘယ်လိုနေရာမှာရှိလို့ဘုရားရှင်ကိုရောမြတ်ကအကုန်လုံးပြီးတော်မူပါတယ်အရှင်သက်မှာပြီးတော်မူပါတယ်ဒါကြောင့်ဘုန်းကြီးကလေဘုရားရှင်ကိုရောမြတ်ရဲ့သဗ္ဗညုတဉာဏ်ကြီးကြီးညိုလိုက်တာကြီးညိုလိုက်တာသဗ္ဗညုတဉာဏ်မရရင်ပြင့်တော်မူတဲ့သက္ကံတွေကိုလည်းကြီးညိုလိုက်တာကြီးညိုလိုက်တာမြတ်စွာဘုရားအလောင်းတော်ဘုရားတို့ကရှိတော်မူတဲ့ပါရမီတွေကိုကျိုးမငဲ့ပဲနဲ့တတ္တဝါတွေအတွက်ရှိတော်မူတဲ့ပါရမီတွေသို့မှာတော့မျက်လုံးထုတ်ပြီးတော့လှူတဲ့ဥစ္စာကိုကျိုးတယ်လားပုဂုံကြည့်ဖို့တယ်လားဘယ်ဟုတ်မလဲမျက်မမြင်တဲ့သူမြင်ပါစီတော့လို့ထုတ်ပြီးတော့ဒူတာပေါ့ဒီနံကိုသွောအောင်ပြီးတော့တောထွက်တဲ့ဥစ္စာကိုကျိုးတယ်လားဘယ်ဟုတ်မလဲစိတ်ဓာတ်ကိုပြုရင်သိတ္တကာလမေတ္တာဘာဝနာနဲ့ပြေခြင်းလို့တောထွက်တာပေါ့အဲ့ဒီတော့ဘုရားရှင်ကိုယ်တော်များပါရမီဒီလိုဖြစ်တော်မူတဲ့အခါတော့လည်းကိုကျိုးမပါပါပဲလားနောက်တော့ဘုရားဖြစ်တော်မူတဲ့အခါကျတော့လည်းဖြဏဆောင်ပြီးတော့တောထွက်လာတဲ့ဥစ္စာကြွားခြင်းလို့လားဂုံပကာသနာလိုခြင်းလို့လားမလို့သိတ္တတာတို့ကဘလောက်များသွားမလဲလို့ဆိုတဲ့နာမည်လိုခြင်းတို့တယ်လားဘုန်းကြီးတို့ရဲ့ဘုရားကိုလေအဲတချို့ကပို့ပို့ဆတ်ဆတ်ကလေးဟောဘုန်းကြီးကမခံခြင်းလိုက်တာမခံခြင်းလို့ဒေါသဖြစ်နေတာတော့မဟုတ်ပါဘူးမြတ်စွာဘုရားရဲ့ဉာဏ်တော်ကိုသူတို့အကဲမခန့်နိုင်လေစွာမြတ်စွာဘုရားရဲ့ဘာရမီတော်တွေသူတို့အာယုံမပြုတ်နိုင်လေစွာမြတ်စွာဘုရားရဲ့တန်မြူတဉာဏ်ကိုမှားပြီးတကလားမကြည်ညိုတတ်လေစွာလို့အဲလိုပဲဘုန်းကြီးကသနာမိပါတယ်ဇာနိတဗံပဇာနာတိဒေတိတဗံပိအာတယံသေတကောယိနာညာနေနာတေတေတုတတတေသတံသေတကောနိမံလံကြဘောညုံပြသည်သေတကတုတ်တင်ဘုရားရှင်ကိုရောမြတ်သည်ယေနညာနေနာအပေါင်းကုန်၏ကြောင့်ဆုံးနေမှအခြင်းဖြစ်ဘောတပ္ပညုတဉာဏ်တော်ဖြင့်ဇာတိတဗံပြိဝေအများကြီးရတရားကိုပဇာနာတိသုံးစကုန်စဉ်သိမြင်တော်မူပါသည်ဒီညတ်တော်ကသိတပ္ပညုတဉာဏ်တော်ကသိဇာတိတဗံပဇာနာတိတေတိတဗံပြိဟုတ်ပြသပွဲပြေပြေများဖြင့်တရားရှင်ဤကိုလိပဇာနာတိတရားတပုံဤမျိုးသုံးအောင်ပုံပုံရှင်ပြင်ပြည့်မြင်တော်မူနိုင်ပါ၏တရားတပုံဆိုရင်ဘယ်လိုရှင်လဲဥပမာဆိုပါတော့ပဋိစ္စသမုပ္ပါဒ်ကိုအဝိဇ္ဇာကစားပြီးတော့ဟောရင်လဲဖြစ်ဟိုးနောက်ဆုံးအဲဒရမရဏကပြန်ပြီးတော့နောက်ဆုံးဒရမရဏဘာကြောင့်ဖြစ်ပါလိမ့်ဇာတိကြောင့်ဖြစ်သတိဘာကြောင့်ဖြစ်ပါလဲ။ကာမဘဝကြောင့်ဖြစ်။ကာမဘဝဘာကြောင့်ဖြစ်ပါလဲ။ဥပါဒါကြောင့်ဖြစ်။ဥပါဒံဘာကြောင့်ဖြစ်ပါလဲ။တဏှာကြောင့်ဖြစ်။မှန်ပြီဒီလို။အဲ့ဒါကိုနောက်ပြန်လဲလဲပြတ်တော်ပြခြင်းကိုရောမြတ်ကပဋိစ္စသမုပ္ပါဒ်ဟောနည်း။ဒါကအလွေကစားပြီးတော့တဏှာကိုမူတည်ပြီးတကလားတဏှာကြောင့်ဥပါဒံဖြစ်တယ်ဥပါဒံကြောင့်ဆိုပြီးတော့နောက်ပါလို့လဲရ။ဒါကပြည့်ပြန်ပြီးတော့အလေကထဲလို့လဲရတယ်။ဒါကြောင့်တရားတစ်ပုံကိုညှိညိုးဆုံအောင်ဘုရားရှင်ကတရားရှင်ကြီးကိုလည်းပြတော်မူတယ်ဝမ်းမြောက်လိုက်တာအားရလိုက်တာဘယ်နဲ့ဘုန်းကြီးတို့ကတရားတစ်ပုံကိုတစ်မျိုးကလွဲလို့ဟိုတစ်မျိုးဟောဝေရဆိုရင်တော့ဆက်ရင်သွားပြီမြတ်စွာဘုရားကမဟုတ်မိကိုသုံးဘယ်လိုဟောလဲဖြစ်တယ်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 သစ္စာလေးပါးကိုတမှုတရားသစ္စာကစလဲဖြစ်တယ်ဒုက္ခသစ္စာကစလဲဖြစ်တယ်အနိရောဓသစ္စာကစလဲဖြစ်တယ်မေတ္တာသစ္စာကစလဲဖြစ်တယ်အဲ့လိုမိတွေအမျိုးမျိုးဘုရားရှင်ကိုတော်များပါတည်တော်မူတယ်ဒေဝိတဗံဟောပြသောဖွယ်သွေးသွေးများဖြင့်တရားရှင်မိကိုလိပဇာနာတိတရားတပုံနီးမျိုးကိုသုံးအောင်ဖုံဖုံရှင်ပြင်သိမြင်တော်မူနိုင်ပါလေ။အာတယံသိပ္ပံတိများဝိနေခူရိသန္တစ္စာတရားကိုလိပဇာနာတိပါဣန္ဒရေနုယင်ခွဲဝေချင်း၍အပြင်ပုံလေသိမြင်တော်မူနိုင်ပါလေ။တတဝရရဲ့စ္စာတရားလည်းတည်းသည်သင်သူပါဘာလို့နေသူကဘာလို့လာတဲ့အဲသူဣဇာတရားတက်ကံကဘယ်လိုရှိအဲ့ဒါလေးသင်ပြင်နိုင်တဲ့တရားအမျိုးမျိုးတွေကသူစိတ်နဲ့လိုက်အောင်သူဣဇာတရားသူ့အလိုဆန္ဒနဲ့ဘယ်တရားဟောမှာပဋိစ္စသမုပ္ပါဒ်ဟောလို့ချင်းသူနဲ့လိုက်အောင်တော့ဇရာမရဏကစလိုက်မှာဖြစ်ဟိုတယ်နားတယ်ပြီးတယ်အ
ဲ့ဒါဘာကြောင့်ဥရဲနာရဲလို့ဆိုတဲ့ဥစ္စာကိုစဉ်းစားစမ်းသာတိပဋိသင်္နေမနေလို့ရှိရင်ဥပမလားနာရမလားပေပမလားသာဖြင့်ဇာတိကြောင့်သရမရဏဖြစ်တာပေါ့အဲဒါလို့အဲ့လိုလေသူရဲ့ဣဇာတရားလိုက်ပြီးတော့အတချို့ပုဂ္ဂိုလ်ကြတော့သူ့ကိုယ်တော့အဝိဇ္ဇာကစဟောမှာအလုံးပတ္တဝါတွေကအဝိဇ္ဇာနုတ္တိယအရင်ခံနေတာအဲ့တော့မသိမှောင်ပြီးတော့နေတဲ့သူဟာအနှခမနေဘူးသူ့လိုလှက်လှက်နဲ့တဏှာကပန်းကြဖြစ်တော့လုံးမယ်မဟုတ်လားတခုခုလုံးမယ်ဆိုတော့အကန့်လမ်းသွားတဲ့အခါမှာလမ်းမှန်တဲ့အခါလဲမှန်းရဲ့လမ်းလွဲတဲ့အခါလဲလွဲရဲ့အဲအဝိဇ္ဇာအဝိဇ္ဇာကြောင့်ကံပြီးတော့နေတဲ့ပတ္တဝါတွေတခါတခါကောင်းနားလဲလုံးတယ်တခါတခါမကောင်းနားလဲလုံးတယ်တခါတခါကုသိုလ်လုံးပြီးရဲ့တခါတခါအကုသိုလ်လုံးပြီးရဲ့အဲလိုသတိရရင်မြတ်စွာဘုရားကလည်းအဝိဇ္ဇာကစဟောမှာပဲဟောတတ္တဝါရဲ့ဒီအိဇ္ဇတရားသရိုက်ဌာနကြီးပြီးတော့စင်စရာတရားအမျိုးမျိုးတွေကဘယ်တရားနဲ့တော်တယ်လို့ဆင်းဆင်းပြလိုက်တယ်။ဒါကြောင့်တရားရကုန်ညတာ။အာတယံသိမ့်ပန်းကလေးများဝေနေဤသေရသန္တဣဇာတရားကိုဒီပဇာနာတိဣန္ဒြေနုယင်ခွဲဝေခြင်း၍သူဘဝတံတရာကတတ္တတက်ခံပါလာတယ်ဆိုတတ္တိတရားတက်တက်။ဟိုဆရာပွင့်ပြီးတဲ့နောက်တရားဟောတော်မူမဲလို့ကြည့်တဲ့ကူကဘသူများရာဂဒေါသမောဟမြူနေနေပါလိမ့်။သူရဲ့ညာမျက်စီထဲမှာရာဂဒေါသမောဟမြင်းနေနေတာဘယ်တရားတွေပါလိမ့်မလဲကလို့ကြည့်တာသူတို့တတ္တာစတဲ့ဣန္ဒြေတွေထက်နေတာဘယ်တရားတွေပါလိမ့်မလို့အဲ့ဒီထက်တဲ့တတ္တာတွေကိုရေးပြီးတော့ဟောပေးနေတယ်ဟောတော်မူတယ်ဒါကြောင့်အာတယံသိမ့်ပန်းကလေးများဝေနေဤသူရေသန္တာဣစ္ဆတရားကိုဒီပဇာနာတိဣန္ဒြေနုယင်ပေါ်ဝေချင်း၍မတင်အလစ်မလင့်ပုံလေသိမြင်တော်မူနိုင်ပါလေသန္တာညာနာဘာပါရမီအပေါင်းစင်စင်လောင်းမှအကောင်းဆုံးဖြစ်ဘောသောတဗ္ဗညုတညာတော်၏သေသာတာအကောင်းဆုံးဘောတကူတော်ဖြင့်သေတေတူထို့သောကိစ္စမမရအောင်ဒိသပုံကြီးညွှန်ပြတော်မူပါစေတည်းသာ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 မေရရှိတယ်အဲ့ဒီတဏှိတဉာဏ်တော်ကြီးနဲ့ညွှန်ပြပါစေလို့ထူတောင်းတော့ညွှန်မတဲ့လားကတ်တဲ့သူကကတ်ပြရှိ။ဘုန်းဘုန်းကြီးကမညွှန်ပါဘူး။ဟုတ်တယ်။ဘုရားရှင်ကိုရမကကြွားပြီးတော့ဒီလိုလုပ်ဒီလိုလုပ်တော့မညွှန်ပါဘူး။အလုပ်ပဲလို့လေ။မြတ်စွာဘုရားကိုအာယုံပြုလိုက်ရတော့အဲ့ဒါနဲ့ဗုဒ္ဓနုတ္တိသမထမ်းနဲ့တမာရီတော်ကောက်ပါလား။တမာရီတော်ကောက်တော့ညာနဲ့ထက်လာ။အဲ့ဒီတော့အလုပ်မှမမှန်ရဘူး။အဲ့ဒါဘုရားညွှန်တာလို့ဘုန်းကြီးကသဘောထားတယ်လေ။ဘုရားကတော့လာပြီးတော့ဘယ်လိုလုပ်ဘယ်လိုလုပ်တော့ဘယ်ဟုတ်မလဲပေါ့။ဒါပေမဲ့လို့ဘုရားအာယုံပြုလိုက်ရင်ပဲဟောဒစ်ပြင်းဒစ်ပြင်းအာယုံတွေရောက်နေတဲ့စိတ်နဲ့သူ့ကိုမတူဘူးအဲ့ဒီတော့ဘုရားအာယုံပြုလို့တမာရီရတဲ့အခါညံကောင်းကောင်းကလေးပေါ်လာအဲ့ဒီကမှအလုအကျင့်စိတ်သာကြီးမမှားပါဘူးတဲ့ဒါကြောင့်ဒေတေတုသို့တူကိစ္စမမှားရအောင်နှိမ့်စာပုံတွေညွှန်ပြတော်မူပါစေတည်းလို့ဘုရားကမြတ်စွာဘုရားကိုတိုင်တယ်ပြီးတော့ဆုတောင်းတယ်ဇာနိတဗံပဇာနာတိဒေတိတဗံမိအာတယံဧတဂောယိနာညာနေနာတေသေတုတတ္တတေသတံဧတဂောမိမှန်လန်းကြဟောညွန်ပြသည့်တေတကထွတ်တင်ဘုရားရှင်ကိုရောမြတ်သည်ယေနာညာနေနာအကြောင်းကုန်အင်ပေါင်းစုံနေမှအခြင်းဖြစ်ဘောသဗ္ဗညုတညာတော်ဖြင့်ဇာနိတာဗံပြီးွယ်အမြကြီးရတရားကိုပဇာနာတိသုံးစကုန်ခြင်းပြည့်မြင့်တော်မူနိုင်ပါ၏ဒိတိတာဗံသောတ္တသဖွဲ့ပေပေညာဖြင့်တရားရှင်ဒီကိုဤပါဇာနာတိတရားတပုံနည်းမျိုးသုံးအောင်ဖုံဖုံသင်သင်ပြင်းပြင်းတော်မူနိုင်ပါ၏။အာတယံသိမ့်ပန်းကလေးများဝေနေဤသွေရသန္တဣစ္ဆတရားကိုဤပါဇာနာတိဣန္ဒြေအနုယင်ခွဲဝေခြင်း၍မလင့်ပုံသေးပြင်းပြင်းတော်မူနိုင်ပါ၏။သန္တာပါရမီအပေါင်းဆင်းဆင်းလောင်းမှအကောင်းဆုံးဖြစ်ပေါ်ထိုတဗ္ဗညုတညာတော်ဤကေဇာတာအကွမ်းပုံပေါ်တကူတော်ဖြင့်ဒီစီရာတွေအကုန်လုံးပြီးတဲ့အသွန်ခေါ်ဖို့ရန်နေအမျိုးမျိုးတရားသင်နေတဲ့အသွန်တတ္တဝါတွေရဲ့အလိုဆန္ဒဣဇာတရားတို့တည်တော်မူတဲ့အသွန်သေသာတာအသွန်ဘုံဘောတကူတော်ဖြင့်ဒီတေတူထို့တော်ကိစ္စမလေးရအောင်ထို့တော်ကိစ္စမမရအောင်နှိစ္စပုံတွေညွှန်ပြတော်မူပါစေတည်းသာသအဲ့ဒီလိုဖြစ်ရှင်ကုရောမြတ်ကသမဏေတဉာဏ်တော်ကြီးရပြီလို့ဝန်ခံတဲ့ဥစ္စာဒီသစ္စာလေးပါးကိုတလို့သက်သက်နှမျိုးသောနည်းဖြင့်
ရှိတော်မူတဲ့အစာကြမှာဝန်ခံတော်မူတယ်ဒါကြောင့်ယတောသာကောမီဘိကဝေဣမေတုသတုတုအရိယသစ္စေတုဧဝံတိပရိဝတံ ద్వార တကာရံယထာဘူတံညာနတတနံဥိတုတံဟောတိအထာဟံဘိကဝေသာဒီဝကေလောကေသမရကေသဗရမကေသတ္တမနာဗရမဏိယဝဇာယသတေဝမနုဿာယအနုတရံသမ္မာသမ္ဗောဓိအပိသမ္ဗောဓောတိပိစိညာတိညာနင်းသပနမေတတနံဥဒပါတိအကုပါမေဝိမုတ်တိအယမန္တိမာသာတိနတ္တိဒါနိခုဏဘဝောတိညာနင်းသပနမေမေငါဖရာဤငါဖရာမညာနင်းသပနတိတ္တိတိဖြစ်သောဒသနံသမြင်တတိတိဖြစ်သောညံပြီးဥဒ္ဒဘာရီသင်္ချာဖြစ်ပြီးငါဘုရားမှာညံတစ်မျိုးပေါ်လာဟိုအရဟတ္တဖူတွေပါရီရပြီးတော့ညံတစ်မျိုးပေါ်လာတယ်ခွန်ကြီးတို့ကျမ်းစာကဒါပစ္စောခဏညံလို့ခေါ်တယ်အကုပါမေဝိမုတ်တိဝိမုတ်တိယခုငါရတဲ့အရဟတ္တဖူတွေအကုပါပဲနည်းနဲ့မှမပြည့်စည်နိုင်တော့ဘူးပဲနည်းနဲ့မှဆက်လို့မရတော့ဘူးရဲလို့အရဟတမဲ့အရဟတဖို့အရဟတဖို့ဝိမုတ်တိရမပြတ်တော့ဘူးနောက်စိတ်တက်เสียလည်းမလို့တော့ဘူးအယမန္တိမာဇာတိအယံဤလွန်ခဲ့တဲ့ပဋိသင်္ဍေသည်အန္တိမာဇာတိနောက်ဆုံးဖြစ်တဲ့ပဋိသင်္ဍေသည်ဒါမှန်သွားတာပေါ်တဏှာမှမရှိတော့ပဲတဏှာကြောင့်ကံတွေကအကျိုးပေးတာတဏှာအစိကကတ္တရာပါလို့ကံတွေကဟူဘဝကတ်ဒီဘဝကတ်ကတ်တဏှာကဒါတဲ့သမုဒိယသစ္စာတဏှာလောဘကိုပယ်ပြီးပြီလို့ဆိုတော့အသေးကိုမရှိဘူး။ဘယ်အာယုံယူယူကတ်ကိုမကတ်တော့ဘူး။ခုကတော့ဘုန်းကြီးတို့ကတော့တခြားကပြောနေခုဘုန်းကြီးဟောနေတဲ့တရားကလေးကိုပဲဘုန်းကြီးကနောက်ကတဏှာကနိမ့်ပါရခြင်းပြီးတယ်။ဒါကတ်တာကတ်တာကတ်တာ။တရားကလေးကိုတောင်းပါရခြင်းပြီးတယ်။ဟိုတည်းရင်ကြောင်ကလေးသားရတဲ့ဖွမ်းပါရတဲ့ဆိုတာမပြောနဲ့ကိုတကားတကမတွေကတည်းကဘယ်လိုတန်ရောရင်ရှိတယ်ဆိုတဲ့ဥစ္စာတွေတော့မပြောနဲ့။ဒါကတ်နေတာဒီတဏှာတွေမြတ်စွာဘုရားကဘာနဲ့ဆက်ွယ်ဆက်ဆိုပါတော့ဝိသကအကြောင်းမကလာပြီးတော့ဒုဒုအီးလျှောက်ဝိသကတရားလမ်းအတိုင်းဟောပြီးတော့ပြေးတယ်ဝိသကဘုံကဘာမှန်ရောစင်မှမရှိဘူးအနာတပိင်္ဂလာပြီးတော့လျှောက်အနာတပိင်္ဂညာဖရလေးကြီးညိုလိုက်တာညာလာလိုက်တာကြောင်းလာတယ်ကြောင်းရောက်ဖရမမေးပါဘူးငါဖရငါပြဒနာမမေးပါဘူးဘာဖြစ်လို့မြတ်စွာဘုရားကငါဟောနေပင်မနေမှာငါဘုရားကလေငကူကမှနုနုနဲ့နဲ့မင်းရှင်မင်းကတက်လာတာရှင်မင်းဘဝတုန်းကနုနယ်နဲ့ပြခုဖရားဖြစ်တော့ပို့ပြီးတော့နုနယ်သေးတယ်ငါဘုရားငါရဲ့မြတ်စွာဘုရားပင်မမှာဆိုလို့ငါမမေ့ပါဘူးကျောင်းတော်ဘုရားရှင်ညိုလို့ရောက်ပါရဲ့ဘုရားတော်ပြတနာတစ်ခုမှမမေ့ဘူးဘုရားမှမှာဆိုလို့ဘုရားမှမှာဆိုလို့တဲ့သိပြီးတော့ဒီဘဝတံ္ဍရာကပါရမီပြည့်ပဲ့ကြီးတွေလေသိကောင်းတာပဲသိကောင်းတာဖရမမှဆိုလို့တဲ့မြတ်စွာဘုရားကလည်းအနာရပင်ပတိရဲ့စိတ်ကတကိုအနာရပင်ပတိစဉ်းစားဓာရီစိတ်တက်တည်ပြီးတော့ရောက်လာခေါ်တာပဲတည်းဒီကတိဒီကြောင့်လည်းငါမညာရမယ့်နေရာညာတယ်တကယ်ငါကဒီတရားဟောရပါမယ့်အကြောင်းလေးတည်ခြင်းနဲ့ကဘာတသိန်းစုဆောင်ပြီးတော့လာခဲ့တယ်သူကငါသားမှဆိုလို့တဲ့ငါမညာတန်တာညာလို့နဲ့ဆိုပြီးတော့ဘုရားရှင်ပြုတော်မြတ်ကလည်းအနာရပင်တည်းရောက်လာတရားဟောတာပဲကဲဘလောက်ဘလောက်ဒီတန်ရုပ်ရှင်တွေဘာတွေကျင်းပြတဏှာဆိုတဲ့ဒီအသေးလေးဟာဘလောက်ကျင်းသွားတော့သိအားရစရာကောင်းတာဘုန်းကြီးတို့တပည့်တွေကြတော့ဒီလိုမကျင်းတတ်ဘူးနော်ဒါကြောင့်ဒီတဏှာဆိုတဲ့အသေးမပါတော့ဘုရားရှင်ကိုယ်တော်မြတ်ကလေအရန်ဤယခုဘဝလွန်ခဲ့တဲ့ကာလတုန်းကနေခဲ့ရတဲ့ပဋိသင်္ဍေသည်အန္တီမာနောက်ဆုံးဖြစ်တဲ့ဇာတိပဋိသင်္ဍေသေသည်ဒါနေယခုအခါ၌ယခုကစ၍ကုဏဘောနောက်ဘဝတေတိနတ္တိယမရှိတော့ဒီဣတိဤသို့ညာနာတတနံတိလေတိတာမြင်လေမြင်တတ်တဲ့ပိဿဝကနာညာမီဥဒပါရီသင်္ချာဖြစ်ပေါ်လာသည်လို့ပြန်စင်နေတော့ငါနောက်ပဋိပန္နေကြီးကမရှိတော့နောက်ဆုံးလွန်ခဲ့တဲ့ပဋိသေကနောက်ဆုံးပဲပဋိပန္နေသာနောက်ထပ်နေတော်မူရတာဆရာရှင်ကိုယ်တော်မြတ်ဇရာယာတိခါတော်နာတယ်ဒေဝတာကအကြောင်းနဲ့လိမ့်ချလို့ရှိသေးဒီမှာတော့မသွေးကြီးဥတို့အမတန်ခံတော်မူရတယ်။နောက်ဆုံးပရိနိဗ္ဗာန်သံဃာနိကြာတော့ဝန်တော်လာတော်မူရတယ်။ဒါတွေကတော့ဈိကံကဈိကံ။ဈိကံကတဏှာမကင်းပဲစီမံခဲ့တဲ့ဈိကံတွေကဘုရားရှင်ကိုယ်တော်မြတ်ကိုပြီးနေသေးတာတဲ့။တော်တော်ကြောက်စရာတော့နာဈိခန္ဓာကိုဆိုတဲ့ဥပါဒံနဲ့ခန္ဓာရှိနေသေးသေးတော့ကိုကတဏှာအရင်ခံပြီးတော့ပြည့်တဲ့ကံတွေကတော့
နဲ့နေရင်မင်းကလိုက်နေနေတာပဲဘုရားရှင်ကိုယ်တော်မြတ်ကိုယ်တော်ရင်မကြီးကိုပဲဒီဒုက္ခတွေလိုက်ပေးနေသေးတာပဲဒါကြောင့်နောက်ထပ်တော့ပဋိသင်္ဍေမနေရပါဘူးဒီဘဝမတော့ရတဲ့ရတဲ့တဲ့ဒုက္ခတွေဘုရားရှင်ကိုယ်တော်မြတ်ခံတော်မူရပါသေးတယ်ပြီးတော့ဘုန်းကြီးကလေတခါတခါဟိုမြတ်စွာဘုရားတောင်းမှဒီဒုက္ခတွေခံရသေးတာငါတို့ကဘာမှမဟုတ်လေပြည့်တယ်ကြိတ်ချံအန်ကြိတ်ချံဒီဒုက္ခတွေနေတယ်ပယ်လို့လည်းရတာမဟုတ်ဘဝနန္တရာကပြုတ်ခဲ့တဲ့အမှားတွေယခုတွေးဆက်ဖို့လို့ဆိုပြီးတော့ဘုရားတောင်းမှခံရသေးတာပဲတို့ခံဖို့နဲ့ဟိုတခါတော့ငါပုဂ္ဂိုလ်ကမှနေတဲ့အခါတော့နေတဲ့အခါတော့ငါဖုန်းနေပါလိမ့်ဆင်းရဲတော့ဟိုဘုရားရှင်ကိုယ်တော်မြတ်ဒီရှင်းတန်ကြောင့်ဝိရင်သာပြီးမှာတရင်သုံးတော်မူတဲ့အခါတော့ငါဝါရင်သုံးလာပါလုံးလေမယောဇံကိုဖုံးပေးရတယ်ဘုရားရှင်မကြီးကိုယ်တော်မြတ်ကမယောဇံဖုံးပေးပြီးတော့ဝါရင်သုံးလာနေတော်မူခဲ့ရတယ်ဆိုလို့ချင်းသူကသုံးနှစ်ဘုံဘဝဘုံတဲ့ခံပေါ်တို့ဘာကြောက်เสียရှိသလဲနဲ့အဲ့ဒါလိုစိတ်ထဲမှာဒီဖယားကိုအာယုံပြုပြီးတကားလားအမတန်သက်သာခဲ့ရတယ်နော်ဒါကြောင့်ဖယားချင်းကိုယ်တော်မြတ်ကအယမတိမာဇာတိနတ်တိဒါနိပုဏ္ဏဘောတိလို့အဲ့ဒါလိုမြတ်စွာဘုရားကမိန့်တော်မူလိုက်ရင်ပဲအတ္တမနာပင်သဝကိယာပိကုဘဂဝတောဘာတိတံအပိနန္တုံဘဂဝတောမြတ်စွာဘုရားဤပါဠိတံဟောတော်မူအပ်တဲ့ဓမ္မစကြာတရားတော်ကိုပိသဝေကြီးဟာပိသဝေကြီးအမိရှိကုန်သောသိသူရပဲ့တို့သည်အတ္တမနာလွန်စွာနှစ်သက်ရှင်လံဝေါမြောက်ကြကုန်သည်ဟုတ်တော်အဖြစ်အပိနန္တုံနှစ်နှစ်သက်သက်လက်ခံတော်မူကြလေကုန်သည်လို့ဟိုမြတ်စွာဘုရားကနတ်တိတာနိပုဏ္ဏဘဝလို့ဆိုရင်ပဲဘုရားတရားတော်ကုန်သွားပြီသမထကြတဲ့ကြီးရင်ကုန်တာဟိုဣဒံဝသဘဂဝါတို့ဘာတို့ဆိုတဲ့ဥစ္စာကတော့ဟိုသံဃာနာတင့်တော့မှာသံဃာနာတဲ့မထီလေးကဆဲပြီးတော့ဟိုတုန်းကအကြောင်းအရာတွေစုံစုံလင်လင်ထပ်ပြီးတော့မိန့်တယ်မူတာဘုရားရှင်ကိုယ်တော်မြတ်ဓမ္မစကြာတရားကိုဟောတော်မူတဲ့တရားတော်အစ်စ်ကတော့ဟိုခုနကနတ်တိတာနိပုဏ္ဏဘောတိဆိုရင်ပြီးတာပဲ